à lui, fatigué lui, j'ai avoué que l'enfant tombé. Tout à l'inoubli, le laïeux, à la vie, lui, et on dit, tombé, tombé. Mais c'est le bien, bien, qui est inconsidérant, de la position, si les dents, tout y est bon, si tu es à l'eau, tout le bien, ben, ja, ben, ja.
me shi de ken tha de lan pha do ye ta sa nain jan ye atwet tai pwe shi ya me
Woman in the stars, don't we shout loud and clear? I'm not doing table. Hey, be a kiddo. Move up. Stop for a car and use a new car. Now I'm laying far, yeah. My feet are not hard. I'm the only time I'm hard. You might be too quick. Stars, don't you quit? You're in life, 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 life. Stars, don't you quit? You're in life, life, life. Ding, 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 ding. Stars, don't you quit? You're in life, life, life. Ding, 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 ding. Stars, don't you quit? You're in life, life, life. Okay, let's start fucking start so fucking show. Good evening, Burma and Asia. Good morning, America. Okay, come here, Shima, Sunday. I know. Come here, Shima, Saturday, Nya. Come here, Shima, Sunday, Nya. Tone and Diana, Facebook, Boma, Maloon. สาวโดดาริเนี่ยแหละปูจาลีเนี่ยแหละเอาดันซาริเนี่ยแหละ Facebook มาจ้ะเนาะไลฟ์ This is fucking star fucking stone live on Facebook. Let's start fucking star stone fucking show. Ah, okay. Voilà. Okay, ngaya thank you so much for coming. ลาเรดเวจิตุมายิตินะฮะจรยูจูมาเวล่นเนี่ยเฟซบุ๊กมามล่นน่ะตะเนตะเนจอนี่สรเรากําลังจะเราเปล่าไงดิโลเวทีนี้อ่ะตะเนียนเส้นน่ะเว้ยเนียนเส้นน่ะอ่าเนียนเส้นน่ะเนียนเส้นน่ะทับไปสับไปเฮ้ เชนเชนเออเออตรงนั้นก็กระดกกระตะชิ้นต้องบ่พ่นมาเลยคิดต้องเกคิดต้องเกรู้เลยเอ้อตัวบาเจ้าเอาอย่าบ่มาตัวเยเด้อดากายบ่ผิดเนี่ยผิดเด้อฮะจีลาเบยตะชิ้นดารู้เลยอืมไตบ้องมันหมดซ้ออ้อจ้ะ ตะชิ้นหมดฮล่ะอ่ะนอกตะบุกก็กูม้วนเอ๋ม้วนเอ๋ยิงๆไอ้ไตป่วยยิงๆไอ้ตัวไตป่วยชื่ออ่ะมั้ยฮล่ะสุดแล้วม้วนเอ๋ยตะชิ้นอ่ะนอกตะบุกก็ดาเอ็นเกมสุดแล้วดาดิบะเคลุงเลยอะกูดาหน่วยอู้ตอนไลน์ยิงขึ้นมาปอลาได้ตะชิ้นสอไอ้ตะชิ้นถั่วได้เฉยๆเจอเราตอได้มาเปียไม่มีเลยอ่ะวุ้ยไม่เปียอูเจอเราไม่พอดาต้องละสิบิโอเค เจอมาพอดาต้องละสิบิไม่เปียอู
ကွကီးလာကွကီးလာဟာနာမည်ခေါ်ပေးပါဆိုတော့โอเคချင်းနေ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 လူချောက်ရရှိတဲ့ချင်းနေဟဲ့ကျွန်တော်နှုတ်ဆက်တဲ့ချင်းနေဒါခင်ဗျားတို့ချင်းနေပေးပြီးတော့လာကြတဲ့အတွက်လည်းကျေးဇူးတင်တယ်ခင်ဗျားတို့ရှင်မ Saturday ညဆိုတော့ AC နဲ့ပြန်ရုံသွားစရာမလိုဘူးစောက်လုပ်တယ်လုံသွားစရာမလိုဘူးခင်ဗျားတို့မလုံချင်တဲ့စောက်လုပ်တွေကိုသွားလုံစရာမလိုဘူးနောက်ပြန် Sunday ဆိုခင်ဗျားတို့နားရမယ်ဆိုတော့ကျွန်တော်သိတယ်ဒါတော့မှအကုန်မဟုတ်ဘူးဒါဝန်ထမ်း company ဝန်ထမ်းအစိုးရဝန်ထမ်းကိုပဲပြောတာကိုယ်ပိုင် business နဲ့လူတွေကနားချိန်မရှိဘူးနားချိန်မရှိဘူးဟုတ်လားဟုတ်လားပြောကြတယ်မဟုတ်ကိုယ်ပိုင် business လုပ်နေတဲ့လူတွေဟုတ်လားဟိုစိုင်ဖွင့်တဲ့လူတွေနားရရှိလားခင်ဗျားတို့ကနားရရှိလားနားရရှိလားဘူးရဖြတ်တာမဟုတ်ခဏနားထားလားဟာကမြာသက်ခွန်းနဲ့သားရဲ့ပွာလာတဲ့ကိစ္စကိုဖြတ်เสียခဏနားထားလားအဲ့တော့ခင်ဗျားတို့ဒါစတေလေးညဆိုတော့အမ်တက်တောင်တသာနဲ့အိယာထဲမှာလဲလျောင်းပြီးတော့ကြည့်မယ်ဆိုကြည့်လို့ရအောင်ကျွန်တော်လွတ်လိုက်တာပုံမှန်တော့ကျွန်တော် YouTube မှာပဲလွတ်နေအမ် YouTube မှာကို့ချိုသားလေးကြီးပဲရှိတယ်ဆိုတော့ YouTube မှာလည်း24နာရီအတွင်းဆိုတော့အဲ1000ပတ်ဝန်းကျင်လူ1000ပတ်ဝန်းကျင်ကတော့24 hours အတွင်းမှာကြည့်တာပဲဆိုတော့ဒါမဲ့အခုဒီနေ့ဘာဖြစ်လို့ Facebook မှာ live မလွတ်နိုင်ကြည့်ရနေပြီဘာလို့လွတ်နေတာလဲ Star Zone ဘာဖြစ်လို့ Facebook မှာ live လွတ်နေတာလဲမြေပြင်ကိုဆင်းတာဟာမြေပြင်ကိုဆင်းတာမြေပြင်ကိုဆင်းတာအဲ့တော့မြေပြင်ကိုဆင်းလာပြီ Star Zone ကြီးရောက်လာပြီ Hey mateโอเคခင်ဗျားတို့ပြောမယ် Facebook အကြောင်းကိုကျွန်တော်ဒါတော့ကျွန်တော်ဒီနေ့ show ကတော့YouTube မှာလာကြည့်နေကြဂျိုသားတွေ YouTube မှာပုံမှန်လာကြည့်နေကြဂျိုသားတွေအတွက်ကတော့နည်းနည်းဘယ်လိုခေါ်မလဲသူတို့ဒီပိသားဟာတွေသူတို့ကြားဘူး Star Stone ပါးစပ်ကနေသူတို့ပြကြားဘူးနေကြဟာတွေဖြစ်ကောင်းဖြစ်မယ်အဲ့အတွက်ခင်ဗျားတို့ဂျိုသားတွေကျွန်တော် sorry ဆိုတော့ Facebook မှာရှိတဲ့အခုမှပထမဆုံးကြည့်ဘူးလေဆိုတဲ့လူတွေတော့ကတော့ yeah something တခုခုတော့ရတော့မဟုတ်ဘူးဟုတ်ကဲ့ပေးတာကျွန်တော်ခဏခဏက Facebook မှာ comment ပြန်နေကြလို့ပဲကို့မှာ question တလောက်ပဲရေခံလို့ရမှာပဲနော်ကို့မှာ question တလောက်ပဲရေခံလို့ရမှာပဲမိုးကတော့ရွာချမှာ Okay Star Zone မိုးရွာချမယ်ကို့မှာ question တလောက်ရေခံသွားပြီရာအနားမရပါဘူးလေစိတ်မကောင်းဘူးဗျာရှူဝေအမရာစိတ်မကောင်းကျွန်တော်တည်တယ်ကျွန်တော်တည်တယ်ကျွန်တော်တည်တယ်အဲ့ဒီနေ့ live ရဲ့ခေါင်းစဉ်က freedom free fucking dumb အဲ့တော့ကျွန်တော်ကရွှေအမရာခင်ဗျားဘဝရဲ့ freedom ကဘာလို့ဒီဘက်မှာ9ရက် star zone မနာဘူးစိုက်ဖွင့်ရလားဟလာခင်ဗျားတို့ကျွန်တော်ပြောပြမယ်ကျွန်တော်ငငယ်ဘဝပေါ့ငယ်ဘဝကျွန်တော်မျိုးမှာအကျော်ဆိုင်တန်းရှိတယ်အကျော်ဆိုင်တန်းမှာကျွန်တော်ငငယ်လေးတွေကအမေလက်ကိုတွဲပြီးတော့သွားပြီးတော့သွားနေကြအရွယ်ကလေးကအဲ့အကျော်တန်းမှာရှိတဲ့အကျော်ရောင်းနေတဲ့မျိုးသမီးတွေကနေ့တိုင်းရောင်းတာကျွန်တော်အသက်20မှာနိုင်ငံခြားထွက်သွားတယ်အသက်20မှာကျွန်တော်နိုင်ငံခြားထွက်သွားတယ်အဲ့နောက်ပိုင်း20 30 30ကျော်ပါကြဟုတ်ဗျာ30ကျော်တွေပါမယ်ပြန်ရောက်တယ်ပြန်ရောက်တော့သွားကြည့်တယ်ဟာ what the ဒါလားဘဝဒါဘဝလားနေ့စဉ်ရက်သက်ဆွေစဉ်မျိုးဆက်အကျော်ရောင်းလားကျွန်တော်ကတခါမဲ့ဘဝတွေပြောင်းပြီးတော့အာဒီမှာဟိုနိုင်ငံရောက်ဒီနိုင်ငံတွေရောက်အာဒီမှာတကယ်ဘဝတွေပြတခုပြီးတခုပြကျင်းလဲဖြတ်တန်းပြီးတဲ့ပြီးရောကိုမွေးရဲ့ဇာတိကိုသွားကြည့်တော့ဟဲဟာငါငယ်တော့အကျော်ရောင်းနေမျိုးသမီးတွေဟာအကျော်တွေရောင်းနေလို့မှာမလားအဲသူတို့တော့ draw လာပြီးကြီးစမ်းဟဲငါငယ်တော့အကြံတော်ရောင်းတဲ့မျိုးသမီးကြီးကအခုတည်းရောင်းနေလို့မလားဟဲဘာမှသိမပြောင်းလဲဒါကျွန်တော်ကအသက်တွေဆယ်စုနှစ်တစုကျော်လောက်ကြီးသွားတာနော်ကြီးသွားတာဒါပေမဲ့သူတို့မှပြောင်းရတာဗာလဲဆိုတော့သူတို့အိမ်တွေနည်းနည်းပွားပွားကောင်းလာတယ်အဲသူတို့လက်မဝတ်ထားတဲ့လက်ကောက်တွေတထောင်လောက်ဖြစ်လာတယ်ဆွဲကြိုးကြီးတွေပိုကြီးလာတယ်ဒါပေမဲ့သူတို့တွေကအဲ့စီဘူအိုးနာမှာနေ့စဉ်ရက်သက်ဟိုဟာမိသားစုလိုက်ဟုတ်တယ်မလားနေမကောင်းဖျားနာပဲနားနိုင်တယ်ဒါဘွားဒါဘဝလားဒါ freedom အဲ့ဒီနေ့က freedom အကြောင်းပြောမှာ freedom ငါတော့ကျေပြန့်နေ freedom free fucking dumb freedom ငါကျေပြန့်နေကျေပြန့်နေဆိုတော့ကျွန်တော်တွန်းပြီးတော့ပြောသွားမယ်အဲ့ကျွန်တော်တို့
freedom လူတိုင်းတော့မပြောဘူးဗောဗျာဒါပေမဲ့အများစုက freedom ကိုစလုံးပေါင်းတက်တယ် freedom ကိုစလုံးပေါင်းတက်တယ် freedom ဆိုဘာလဲသိတယ် freedom ပါလွတ်လပ်မှုဗောဗျာလွတ်လပ်မှု freedom ပါအာ start some fuck ဘာလဲပြော freedom အထုတာအော်ချက်လာသိတယ် freedom freedom အာလွတ်လပ်မှုသိတာဗောရဲဟုတ်ပြီသင်သာဘူးလားအဲ့ဒါကလုံး freedom ရဲ့အတိတ်အနက်ဘယ်လောက်ထိရောက်လဲဆိုတာသိလားဘဝမှာ freedom နဲ့နေဘူးလားမင်းအရင်ကမင်းကို freedom နဲ့ထားလားမင်းမိသားစုတွေမှာမွေးဖွားကြီးပြင်းလာတဲ့ freedom ရလားနိုင်ငံမပြောသေးဘူးနိုင်ငံမပြောသေးဘူးနိုင်ငံမပြောသေးဘူးခင်ဗျားတို့ငဲငဲဆိုပြီးမွေးလာကြတဲ့ကမိသားစုတွေမှာလွတ်လပ်စွာပြောထုတ်ခွင့်ရှိလားမိသားစုတွေမှာကိုယ့်ရဲ့ခံစားချက်တွေကိုလွတ်လပ်စွာဖော်ထုတ်ခွင့်ရှိလားမိသားစုတွေမှာကိုပြောချင်ပြောလို့ရကိုယုံကြည်ရကိုပြောလို့ရလား freedom ရှိလားခင်ဗျားတို့ဖြစ်သမားခင်ဗျားတို့ဝင်ပြေသွားမိသားစုရဲ့စ freedom ကိုဒီနေ့ freedom ဆိုရအောင်ပြောရမှာအကျယ်ပြန့်တယ်ဒါပေမဲ့ကျွန်တော်အချိန်ရသလောက်ကျွန်တော်တွန်းဖို့မယ် freedom နဲ့ပတ်သက်လို့ခင်ဗျားတို့စဉ်းစားမှုလားကျွန်တော်ဘဝအတိတ်ပဲဘယ်လိုလဲဆိုခင်ဗျာကျွန်တော် February 22ဆိုတဲ့ကျွန်တော်မွေးနေ့တုန်းကလွင့်ခဲ့တဲ့ရှိုးတက်ကြည့်ပါလား February 22တုန်းကကျွန်တော်မွေးနေ့39နှစ်ပြည့်မွေးနေ့မှာခေါင်းစဉ်က February 22ဆိုတဲ့ခေါင်းစဉ်နဲ့ YouTube မှာမြန်မာလိုရိုက်ရှာကျွန်တော်မွေးနေ့39နှစ်ပြည့်မွေးနေ့မှာလွင့်ထားတာကျွန်တော်ဘဝ personal ယုံကြည်ချက်တွေ personal ကျွန်တော်ရဲ့တကူရေတခါရပုဂ္ဂလိကခံစားချက်တွေယုံကြည်ချက်တွေကိုပြောထားပြီးသားအဲ့ဒီရှိုးမှာဒါတော့ထပ်မပြောokay freedom ရတယ်တဲ့ဝင်းဝင်းကေခိုင်ခမအဲ့ဒါမြန်မာပြည်မှာပါအောင်ပါလီအောင်ပါလီထီပေါက်တာထက်တန်းတန်းအများကြီးပေါ့ဗျာမြန်မာပြည်မှာတန်းဘလောက်တယ်မသိတော့ဆိုတော့တန်းအများကြီးပေါက်တာထက်ခမဝမ်းသာစရာကောင်းတဲ့လူခမမိဘတွေကိုကျေးဇူးတင်လိုက်ဖတ်နန်းလာရှိရင်အနားမှာရှိရင်ဖတ်နန်းလိုက်ဟာအများစုပြည်တော်မစုရုပ်သေးသမ္မတမြန်မာနိုင်ငံပြည်မှာမိတင်းနေနိုင်ကြောင်းဆိုတော့တပ်ပုရိသာသူတော်ကောင်အပေါင်းအများစုဟာ freedom မရဘူးမိသားစုတွေမှာမိသားစုတွေမှာ freedom မရှိဘူးကမ္ဘာကကမ္ဘာပြောတယ်ကောင်းလေကမ္ဘာပြောတယ်ဝန်ဘာဘာကြီးပဲကျန်ပါလေငငယ်ကလေးတွေကခလေးဘဝစကားစပြီးပြောတတ်လာကလေးကသူတို့ကြားချင်တာကိုပဲပြောရတာသူတို့သင်ပေးထားတာကိုပဲပြောရတာခမားခံစားချက်တွေပါစုတ်ဖတ်ဖို့မလိုတာအဲ့ဒါဟို Facebook မှာ comment လာပေးတယ်တရားဝင်စကားကိုပဲကျွန်တော် code လုပ်အောင်ပါပဲကုတ်ကမင်းမြမရွယ်ရင်ချင်းမှုကုတ်ကမင်းမြမရွယ်ရာရင်ချင်းမှုရဲ့အဆင်အလားဟာအစင်လားအဖရီဒမ်အကြောင်းကိုစဉ်းစားမယ်ဆိုရင်ဖရီဒမ်က level တွေအများကြီးရှိတယ် level တွေအများကြီးရှိတယ်ဖရီဒမ်ဘလောက်တော့ level တွေများတယ်ဆိုရင်ခင်ဗျားတွေးရင်တွေးသလောက် level တွေအများကြီးကွဲတယ်အဲ့တော့အခုကတော့ဒါလူအများကိုပြောနေတာဖြစ်တယ်တဲ့ကျွန်တော်မိသားစုကိစ္စနဲ့အဲတခွေတခါရကိစ္စနဲ့နိုင်ငံကိစ္စကိုပဲကျွန်တော် focus ဖြစ်မယ်နော်အဲဂျူသားတွေရောက်နေတာဟုတ်ပြီဗျာဂျူသားတွေဟာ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 ချင်းနေ okay အဲငငယ်ကလေးက freedom ဆိုတဲ့အရာသာအရာသာလွတ်လပ်မှုရဲ့အရာသာအင်မတန်ရှားပါတဲ့ကျွန်တော်တို့မြမလူဖွဲ့စည်းမှာလွတ်လပ်မှုအကြောင်းပြောကြဆိုကြတဲ့အခါပြဿနာအကြီးရှိတယ်ပြဿနာအကြီးရှိတယ်အဲမင်းကတော့ကဆောင်ရံအဆုံးရောက်နေပါပြီမင်းကဆောင်ရံအဆုံးရောက်နေပြီ star stone မင်းကဆောင်ရံအဆုံးကိုရောက်နေတာဟာမင်းအဆုံးကိုသွားဘူးလားပြန်မင်းအမြင်မအောင်မယ်ဟာအဲ့တော့ကျွန်တော်နိုင်ငံမှာလူများစုပြောနေတဲ့စကားမင်းဟာအဆုံးရောက်တယ်မင်းကအဆုံးရောက်တာသူတို့ပြောတယ်မင်းကအစွန်းရောက်နေပြီဆိုတဲ့စကားခမရလပိဆိုင်ဝိုင်းနေမှာလည်းကြားရတယ်ဘီယာဆိုင်နေမှာလည်းကြားရတယ်မိသားစုတွေမှာလည်းကြားရတယ်အဖုံးကြီးရောက်နေမှာလည်းကြားရမယ်ဟဲ့လားချားချင်းမှာလည်းကြားရမယ်ပလီဒီမှာလည်းကြားရမယ်ဘယ်နေရာမှာကြားရလဲမင်းကအစွန်းရောက်နေတယ်မင်းကအစွန်းရောက်နေတာမင်းကအတွေးခေါ်နေအစွန်းရောက်နေတာသူတို့ပြောတဲ့အစွန်းရောက်တယ်ဆိုတော့ဘာလဲဆိုတော့သူတို့တစ်သလုံးမွေးဖွားကြီးပြင်းနေထိုင်လာတဲ့လူပတ်ဝန်းကျင်လွတ်လွတ်ပြောရင်ပြည်တော်မစိုးရုပ်သေးသမ္မတမြန်မာနိုင်ငံမို့လွယ်လွယ်ပြောတာအဲ့ဒီမြန်မာနိုင်ငံထဲမှာရှိတဲ့လူအဖွဲ့အစည်းရဲ့
တတ်မှတ်ထားတဲ့အတွေးခေါ်လူဘွယ်စီရဲ့ရင်ကျင်းမှုထုံတန်းဆင်လာတယ်လူဘွယ်စီရဲ့ဘောင်အဲ့ဘောင်နဲ့ကနေကြော်ပြီးတွေးတာကိုအစွန်းရောက်တယ်လို့ခေါ်တာသူတို့ကဒါပဲမြင်နေတာအများစုကဒါပဲလူအများစုကြီးကဒါပဲမြင်နေတာအဲ့ဒီဒီလူဘွယ်စီကချမှတ်ထားတဲ့အလုံးနေဘယ်ကနေပါလာမှမသိရဲတင်မှာဟိုးဘိုးစင်ပေါင်ဆက်ဘိုးတော်ဖခင်လေးဘက်ထွားတော့မကတဲ့ခိကတဲ့ပါလာတဲ့ဂျင်းပေါင်း16000ဟာမရင်ကျေးတဲ့ယဉ်ကျေးမှုပေါင်း16000ကိုဆက်လက်တည်ဆောက်လာတာဒီနေ့ဒီချိန်ထိပဲဒီနေ့ UK ဒရေးတွေညွှန်နေကြတဲ့အချိန်ထိပဲနော်အဲ့တော့အဲ့ဒီဂျင်းတွေဟာဂျင်းနေမှလည်းမသိအဲ့တော့သူတို့ကအဲ့ဒီလူသားဟာသူသိတဲ့အသိဉာဏ်သူမှရှိတဲ့စောက်တွေးခေါ်သူဖြတ်တန်းလာတဲ့ဘဝတွေးကြုံသူဖတ်ရှုလေ့လာထားတဲ့စာပေအဲ့ဒါအများကြီးပေါ့ဗျာအများကြီးပေါ့သူမွေးဖွားကြီးပြင်းခဲ့ရတယ်လူပတ်ဝန်းကျင်ဆိုအဲ့ဒီဟာလည်းပဲတိုင်းတာအဲ့တော့ခင်ဗျားတို့အဆုံးရောက်တယ်ဆိုတာသူတို့တိုင်းတဲ့ပေတံကပဲမြင့်လောက်ရှိပဲမြင့်လောက်ပဲရှိပြဿနာအလားအဲ့တော့ကို့မှရှိတဲ့ပဲမြင့်လောက်ရှိတဲ့ပေတံနဲ့လူတကာကိုလိုက်တိုင်းတာအဲ့တော့ကျက်ဖရဲ့စကားဆိုတဲ့တခြင်းတွေကသကလုံးတိုင်းကျွန်တော်အတိအကျပြောရရင်နော်ရွှေ့တဲ့နေရာတိုင်းမှာတွေ့တဲ့ခြေရာတိုင်းပဲအဲ့ဒါဆိုဟောဖဏငါကျပါရဲ့သချင်းဟလာရွှေ့တဲ့နေရာတိုင်းမှာတွေ့တဲ့ခြေရာကိုလိုက်တိုင်းနေတာအဲ့ဒီပြည်တော်မစုရုပ်သေးသမဏမြန်မာနိုင်ငံပြောမှာမြင့်တင်ထိုင်ကြတော့တပ်ဘူးရီတာသူတော်ကောင်းအပေါင်းရဲ့ဆောက်ကျင်ကို့မှာရှိတဲ့ဆောက်သိညာပဲမြင့်လို့ရှိတဲ့ဆောက်သိညာနဲ့ဘာမှဖတ်ရှုလေးလာဟာလည်းမဟုတ်ဘာမှမဟုတ်ဘူးဘယ်သူပြောမင်းဘယ်သူပြောရလဲဆိုရင်အဖိုးပဲပြောခဲ့သလိုလိုအဖွားပဲပြောခဲ့သလိုလိုရွာဦးကျောင်းကဆရာတော်ကြီးပဲပြောခဲ့သလိုလိုတင်မလားရက်ကွက်ဥက္ကဋ္ဌပဲပြောသလိုလိုသိချာလည်းမသိဘာဖြစ်လို့စဉ်းစားတွေးတောဆင်ခြင်သုံးသပ်ခြင်း practice အလေးခြင်းကိုပညာရေးအလုံးမပေးလိုက်ခင်ဗျားတို့ပြင်းအောင်ဒီပြင်းအောင်လောင်းပြားဒီလောင်းပြားဒီလောင်းပြားဒီဘူချောင်းသန်းဒီလောင်းပြားဒီဘူချောင်းသန်းဒီလောင်းပြားဒီဘူချောင်းသန်းဒီဒါတွေပဲអော်ကျက်လာတဲ့တော့လူတွေကငယ်ဘဝအိုးဘယ်လိုခေါ်မလဲဘာခေါ်လဲခင်ဗျားလေးဟာမူဂျိုသွားကြတဲ့ကခလေးတွေစာကြောက်သွားတာစာကိုအတင်းအဓမ္မအတင်းကိုဟိုမရွချင်ရွချင်ရဲဣတိမရွေးအဲ့လိုဟိုတက်တူရွေးစာအန်တလို့ရွခဲ့ကိုယ်စိတ်မပါတဲ့ဟာတွေကိုအော်ဟစ်ပြီးတော့မရရအောင်ယူမရရအောင်ပြန်ရေးပြမရရအောင်တကယ့်ကို force လုပ်တာ by force လုပ်တာအင်အားသုံးပြီးတော့ခလေးဘဝတွေကစာနဲ့ပတ်သက်ပြီးလှုပ်ခဏတဲ့အတွက်စကြောင်းနဲ့သကုန်းနဲ့ဒါလောက်လေးရရောစာအောင်ဆောင်ရမ်းကြောက်နေစာဆိုရတော့ကြားခူးမကြားချင်စာရှည်ကြီးမဖတ်ချင်ပါဘူးဆိုစာရှည်ကြီးမဖတ်ချင်ပါဘူးဆိုအဲ့ရလာတာအဲ့လိုစာတွေအရှည်ကြီးစာတွေကိုမဖတ်ချင်အောင်စာဖတ်တဲ့ရင်ကျင်းမှုမှာအစာဖတ်တဲ့အလေးထားမှာမမွေးလျော်အောင်စာဖတ်စာဆိုတော့အဲ့လိုယတ္တစာပေမပြောသေးဘူးယတ္တစာပေမပြောသေးဘူးယတ္တစာပေကပုံမြင့်တယ်လေပဲဟလာတုဒ္ဒစာပေတောင်မှအုံနောက်ကိုအစာအကျွေးတဲ့အုံနောက်ကိုဖြည့်စည်းပေးတဲ့တုဒ္ဒစာပေတောင်မဖတ်ဘူးဘာလို့ဆိုစာဦးကျောင်းသားဘဝမှာတည်းကအဲ့ဒီမူဂျိုဘဝတည်းကလည်းစပြီးတော့ဘွေးရတဲ့အထိစာကြောက်သွားတာစာဦးကြောက်မကြတင်တာစာဆောင်မွေးမပြရတဲ့ဘောဆိုပြီးတော့တဏှာမိတဏှာအဲ့စာတွေကိုမုန်းတဲ့စိတ်ကြီးနဲ့ကိုပြစ်လိုက်ကြတာဆဲဗမာအမုန်းဆုံးလေပြည်အောင်စုမြန်မာနိုင်ငံတွေမှာမတင်းတဲ့နိုင်ငံတွေကတပ်ပုရိသသူတို့ကောင်းအောင်မွေးဖွားကြီးပြင်းခဲ့သူအပေါင်းဘယ်ဟောင်းအမုန်းဆုံးလေဆယ်တန်းကိုအမုန်းဆုံးမယ်ဟုတ်လားစားဆုံးလျှောက်ပြောနေလားစားဆုံးမရိယောင်းထိုင်ပြီးလျှောက်ပြောနေလားမြန်မာပြည်တော့မသိပဲနဲ့ဟမ်လာပြီးတော့မသိဘူးနဲ့စားစုံအမေရိကန်ကထိုင်လျှောက်ပြောနေရတာအဲ့ဒီမတော်မှတယ်ဆယ်တန်းပြန်ဖြေနေရလို့လေတေးတာထွန်မရပါလားထွန်မရပါလားစိတ်ဒဏ်ရာရပါလားဆယ်တန်းနဲ့ပတ်သက်လို့စိတ်ဒဏ်ရာရပါလားဆယ်တန်းမအောင်လို့လေအမေသူညအိမ်မထဲမေးဟာဘာဖြစ်လို့ညဆယ်တန်းနဲ့ပြန်ဖြေနေရမေးမောတာတေးကန်ကြီးပဲအဲ့ဒါထွန်မရပါလားစိတ်ဒဏ်ရာရပါလားအဲ့ဒီပညာရေးစနစ်ကခင်ဗျားတို့ဘာလို့တင်လဲဥပမာပြန်စင်တာကျွန်တော်ကပြောရတယ်တော့မောနေပြီဒီစကားတွေဟာ Star Zone Live မှာပြောနေတာအတိတ်ကမဟုတ်တာ Star Zone Live မှာပြောခဲ့တဲ့စကားလုံးစကားတွေပဲအဲ့တော့ဒီထဲမှာရောက်နေတဲ့အခုလူခုနှစ်ယောက်တယောက်ရှိတယ်ဒီထဲမှာရောက်နေတဲ့ YouTube မှာလာကြည့်နေတဲ့ကြိုသားတွေခင်ဗျားတို့ sorry ကျွန်တော်တောင်းပါတယ်အခုကကျွန်တော်ရက်ွက်တဲ့အစင်းပြောနေရမလို့နော်ရက်ွက်တဲ့အစင်းပြောနေရမလို့ Okay အဲ့တော့စကြောက်သွားတယ်
မြမလူဖွဲ့စည်းတွေကလူငယ်လူရွယ်ကလေးတွေအားလုံးဟာပြဿနာအဲ့မှာတက်တော့တာစားဆိုရင်အာဘီလီယံပဲသွားထုံးအောင်ဂိမ်းပဲဆိုဘာလို့စားမလဲတတလုံးဖတ်လာပြီတတလုံးကြက်လာပြီတော်လိုက်တော့ဘာစားမမေးဘာစားမမဖတ်ချင်တော်လိုက်တော့အဲ့လိုဖြစ်ကုန်လားစားကြောက်သွားတာစားကြောက်သွားတာစားကြောက်သွားတာအဲ့တော့စားကြောက်ရုပ်တွေဖြစ်သွားတာစားကြောက်ရုပ်တွေဖြစ်သွားတာလက်ခွေးထဲမှာလေစားကြောက်ရုပ်တွေဖြစ်သွားတာဖြစ်အဲ့လိုဖြစ်သွားတာအဲ့ knowledge is fucking power ကျွန်တော်ဟိုရက်ကYouTube မှာပြောခဲ့တာလေးတော့ဖျက်တင်ထားသေးတယ် Facebook မှာ knowledge is fucking power အဲ့တော့အဲ့အနုမြူဟဲ့အနုမြူသွားရင်လေအနုမြူဘုံနေတာဘယ်အဖြစ်လာအဲ့ knowledge ရှိလို့လူတွေတိထွင်းနိုင်တာလေ knowledge ကဘယ်လောက် power ကြီးလဲအဲ့အနုမြူလုံးအနုမြူလက်နက်တွေအနုမြူဖျက်အားပြင်းတကက်ဖျက်အားပြင်းတဲ့အနုမြူလက်နက်တွေတော့တိထွင်းလို့ရတယ်အဲ့ဒါ knowledge fucking knowledge ဟလာအသိဉာဏ်ပညာဘုဒ္ဓတာတွေကအနုဘုံတော့ပြင်လို့ရတယ်လေရဲတမေးအဲ့တော့ဘလောက်ဆွဲလဲဆိုတော့ခင်ဗျားမပြောနဲ့တော့အဲ့တော့အဲ့ဒီ power ကိုမရှိအောင်လို့မသနာနဝဒနာဖတ်တဲ့နေဒီကျွန်တော်ဆောင်းမြတ်တယ်ခင်ဗျားဟလာခင်ဗျားသမားအစိုးရအုပ်ချုပ်သူလူတန်းစားအစိုးရလောက်သွားလူတွေနတ်တယ်ပြည်သူလူထုစာတွေဖတ်ပြီးတော့ fucking power knowledge တွေရှိသွားရင် power တွေရှိလာရင်ငါတို့ကိုကလန်ပါပဲဟလာငါတို့ကိုမေးခွန်းတွေထုတ်တော့မှာပဲငါတို့လုံနေတဲ့တောက်ကလွဲတွေကိုထောက်ပြတော့မှာပဲတလားအဲ့ဒါကိုသိတယ်အစိုးရနေပြီလားအစိုးရနေပြီလားသူ့ကြီးတာလို့ခင်ဗျားတို့ကွန်မန့်တွေကျွန်တော်မြင်နေတယ်သူ့ကြီးတာတော့ပြည်သူက knowledge တွေစာတွေဖတ်ပြီးတော့ knowledge တွေစောင့်ရမ်းရှိပြီးတော့စောင့်ရမ်းနေစောင့်ရမ်းပြီးတော့အသိဉာဏ်ဉာဏ်လင်းနေပွင့်ကုန်မှာကိုကြောက်တာအုတ်ချုပ်သူလူတန်းစားအစိုးရခေတ်စသမအစိုးရလုံသွားတဲ့လူတွေကြီးပဲလားဘယ်သူတွေကြံနေလဲဘယ်သူတွေကြံနေလဲI want to see your fucking comment, please. Can you comment on me? What do you think? People who have knowledge, they have to be able to do it. They have to be able to do it. They have to be able to do it.အကုန်သိအကုန်တက်တဲ့ပြည်သူတွေဖြစ်သွားမှာကိုအစိုးရနေနေမဲ့ကြောက်တာလားဘယ်သူတွေကြောက်သေးလဲဘယ်သူတွေကြောက်သေးလဲဟန်ကင်းစနာဝင်းနိုင်စားနေတော့ဘယ်သူတွေကြောက်သေးလဲဘာဖြစ်လို့ကတော့ဆုလို့ပြောရလဲဆိုတော့ပြည်တော်မဆုရုပ်သေးသမ္မတမြန်မာနိုင်ငံအတွင်းမှာမိတင်းတဲ့ထိုင်ကုန်တော့ဆိုတပ်ပုရိသသူတော်ကောင်းအပေါင်းပါအများစုကဗုဒ္ဓဘာသာတဲ့အိမ်တင်းတိမ်စင်းတိမ်တခင်ဗျားတို့သမင်းမကြက်သေးလဲအိမ်ရှိရောက်လာတာကကတော့နေဟုတ်လားဟိုရကကာတွန်းတစ်ပုဒ်တွေ့တယ်ကာတွန်းတစ်ပုဒ်တွေ့တယ်အမ်အဲ့ကာတွန်းလေးကောင်းတယ်တဲနဲ့အိမ်ကိုတဲနဲ့အဲ့လိုကားနဲ့ဘုံကြီးရောက်လာပြီးတော့ဆုံးခံဘာမှမပြောကာတွန်းမှာစားတော့မပေါ့တီတီဆိုဒါပဲဒါပဲဒါပဲဟုတ်တယ်ခင်ဗျားတို့တော့သိရတယ်ပြည်သူတွေဂေါတမဗုဒ္ဓမြတ်စွာဘုရားပြောသွားတယ်ဟာလူမျိုးရအကြောင်းတရား ultimate freedom အဲ့တော့ဒီနေ့ခေါင်းမင်က freedom ကိုပြောနေလို့ကျွန်တော်ဒါကိုထည့်ပြောတာ ultimate freedom အမြင့်ဆုံးသော freedom လူမျိုးရအကြောင်းတရားဟလာဂေါတမဗုဒ္ဓမြတ်စွာဘုရားခင်ဗျားတို့သုံးတဲ့စကားလုံးအတိအကျပြောတာဂေါတမပြောသွားတယ်ဗုဒ္ဓပြောသွားတယ် ultimate freedom ကိုလူတွေရသွားရင်ဘာတွေဖြစ်ကုန်မလဲဘာတွေဖြစ်ကုန်မလဲတင်ဟမ်ဘာတွေဖြစ်ကုန်မလဲညောင်မင်းကြီးကိုရေသွားလောင်းနေဦးမယ်တင်လားဟမ်ဖျားရည်ကိုရွှေသွားချနေဦးမထင်လားရွှေသင်္ကန်းနဲ့ကတ်နေဦးမထင်လားထင်လားဂေါတမဗုဒ္ဓမြတ်စွာဘုရားပြောသွားတယ်တရားစစ်တရားအမှန်တွေကြင့်ကြံနေထိုင်နေတဲ့ way of life ဘဝနေနည်းတွေကိုသိသွားရင်အဲ့ဒီလုပ်တွေကိုလုပ်ကြအောင်မယ်လို့ထင်လားဂေါဘကထိုင်ကိုဝါမှာပေါ့ခမင်းလေအဲ့ဒီပြည်သူလူထုကြီးညာလင်းတွေပွင့်သွားမှာအဲ့ဒီဘာသာရေးသမားတွေလည်းကြောက်တယ်
ဘာသာရေးမှာသုံးရင်ကြောက်တယ်ကြောက်တာကြောက်တာသူတို့တိုင်ပတ်သွားလိမ့်မယ်ဟာလာအဲ့တော့ knowledge nuclear learned that's one နဲ့ကမ္ဘာမှာအစွမ်းဆုံးဖြစ်တဲ့ knowledge အသိဉာဏ်ပညာဘူဒ္ဓတွေကိုပြည်သူတွေကိုမရစေချင်တာဒီအစိုးရအုပ်ချုပ်သူတွေတွေမဟုတ်ဘူးဘာသာရေးသမားတွေလည်းပါတယ်အများစုကိုပြောနေတာအကုံလုံးလို့ပြောမနေဘူးကျွန်တော်စကားပြောရင်ရှင်းအကုံလုံးမပြောတကယ်ရှာပါရွှေထက်စိန်ထက်ဟာကဘာမှာအရှိအဆုံးဆိုတာလေရှားတဲ့ဂေါတမဗုဒ္ဓမြတ်စွာဘုရားပြောထားတဲ့နီးရင်နဲ့ကြင့်ကြံနေတိုင်းနဲ့ဘုန်းကြီးဟာခမရတော်တော်ရှာမှရှားဖြစ်သွားပြီတော်တော်ရှာမှရှားဖြစ်သွားပြီတွေ့ရင်ခမရတော်အဲ့ဒါသွားပြီးတော့အတင်းနဲ့မေးစရာရှိတယ်မေးပြီးတော့သာအတင်းလေးလာစီးပူထားတော့အဲ့ဒီညံလင်းနဲ့ပွင့်ထွက်နေတယ်ဘုန်းကြီးဟာအင်မတန်ရှားပါသွားပြီအမတန်ကိုရှာမှရှာဖြစ်သွားပြီငင်းငင်းတော့မယ်ဒေါက်တာသူမပြောရဲ yes ငင်းငင်းတော့ဟောဟုတ်တယ်မလားငင်းငင်းဤသမားကြီးငင်းငင်းဤသမားကြီးခေါ်တယ်မလားငင်းငင်းဤသမားကြီးမေတ္တာတရားမေတ္တာတရားအခေါင်းပါလွန်ကြတယ်နော်သစ္စာမထားဆိုဖလီဝိုင်တန်လာမနော်ဖလီဝိုင်တန်တဲ့ချင်း yeah ဘယ်တရားလဲကမေဝတန်ကြရတယ်ဖုန်းဝင်လာလို့ချလိုက်အတန်ကြရတယ်လားအတန်ကြရတယ်လားမင်းဟယ်လိုဖုန်းဝင်လာလို့တန်ကြရတယ်လားဒီရောလို့ပေါ့အတန်ကြရတယ်လားလို့โอเคโอเคဆက်တော့အဲ့တော့ပြဒနာကအဖုံးဝင်လာတယ်အရှင်ပြက်သွားတယ်အဲ့ဒါကိုကြောက်တယ်အဲ့ဒီ knowledge လူတို့ရဲ့ဉာဏ်ရည်ဉာဏ်သွေးတွေ knowledge တွေမြင့်မအောင်ကြောက်တာသူတို့တွေထိတ်ထွန်းပါအဲ့တော့အုပ်ချုပ်သူအစိုးရလူတန်းသားနဲ့ဘာသာရေးမြန်မာပြည်မှာဘာသာရေးကိုโอ้ชุบไก่ท่าซะโหลเลยตรุเว้ยสิดาวอ่ะเดี๋ยวโบรบาตาดีมหานาวะเนาะมหานาวะเว้ยเปียวสะพงกระดงนี่จောက်ละกระดงนี่จောက်ละกระดงนี่ยังจောက်ละยังจောက်ดิสรุปดาวขะเหมี่ยวตีอ่ะเลยดาวขะเหมี่ยวตีอ่ะเลยสะต่อมั้ยฟรีดอมกระบ่าวมาขะเหมี่ยวมาเซ็งนี่บะลောက်สิခမရမှာဒေါ်လာတွေဘလောက်ရှိရှိခမရမှာယူရိုတွေဘလောက်ရှိရှိခမရစောက်ရမ်းဘလောက်ပဲချမ်းသာချမ်းသာဝယ်လို့မရတာ freedom ပဲကမ္ဘာမှာဈေးအကြီးဆုံးနေ freedom ပဲကမ္ဘာမှာရှိတဲ့များအကုန်ပေးရတာဒီ freedom ပဲအကုန်ပေးရတာ freedom လွတ်လပ်မှုအတွက်အကုန်ပေးရတာအကုန်ပေးရတာအဲ့လိုလွတ်လပ်မှုဆိုတာဘာလဲရည်သားမရှိတာလွတ်လပ်မှုလားအိမ်တော်မပြူဝဲနေတာ single is best mate ဟာအိမ်တော်မပြူဝဲနေတာလွတ်လပ်မှုလားမိဘနဲ့မနေတော့တာလွတ်လပ်မှုလားဘာလို့ပြောရလဲလွတ်လပ်မှုလွတ်လပ်မှုဆိုဘာလို့ပြောရလဲကျွန်တော်အစောရှိုးအစမှာပြောခဲ့ပြီလွတ်လပ်မှုက level မျိုးမျိုးရှိတယ်အဲ့တော့ဂေါတမဗုဒ္ဓမြတ်စွာဘုရားပြောထားတဲ့ ultimate freedom ကျွန်တော်ကတော့အဲ့ဒါကိုကျွန်တော်လွတ်လပ်မှုလို့မသုံးချင်လွတ်မြောက်မှုလို့သုံးချင်လွမြောက်မြလွမြောက်သွားတာလွမြောက်သွားတာလွတ်လပ်မှုထက်ပိုသွားတာလွမြောက်သွားတာဟာ level ကတောင်ရမြင့်သွားတော့သူလွမြောက်သွားတာလွမြောက်သွားတာလွမြောက်သွားတာအဲ့ဒီလွမြောက်ရအကြောင်းတရားဟာအဲ့လိုလို့ကြွမှာရတယ်ဒီစကလုံးလေးပြောမယ်ဆိုတော့ဟာအဲ့ဒီလွမြောက်ရအကြောင်းတရားဗုဒ္ဓပြောသွားတယ်လွမြောက်ရအကြောင်းတရား way ကို way of life အသင်လူသားငါပြောရလည်းမယုံနဲ့ဟောက်လေအဲ့တော့ဒီဘက်ကစကားနဲ့လူငယ်နားလည်းကိုပြောရရင်တော့ဟဲ့တိုက်ငါပြောရလဲမယုံနဲ့မင်းကဒါရှိတယ်ကိုဘောက်ကငါကတော့ဒါတွေ့ထားတယ်ဒီဝင်းသွားငါကျင့်တယ်လို့ကျင့်အဲ့ဆိုရင်မင်းငါလို့လွတ်မြောက်ပဲ That's the way mate That's the way အဲ့လိုပြောသွားတာငါလည်းကိုကိုစီဘလို့ရာနေစမှာခွာငါမှငါတော့မတော်တဲ့သွားနေတာငါလည်းကိုကိုစီဘလို့ဘူးမင်းငါဒါငါတွေ့ထားတာဒါငါဒီမှာဒုက္ခသရိယာကျင့်ပြီးရလာတဲ့အတွေးခေါ်ဒါဒါငါတွေ့ထားတယ်အဲ့မင်းတို့ဒီတိုင်းသွားအဲ့ဒါဆိုအဲ့လောက်လွတ်မြောက်မယ်မင်းဘယ်လောက်လွတ်မြောက်ချင်းလဲအဲ့လောက်လွတ်မြောက်ချင်းအဲ့လောက်သွားငါတော့အလွတ်မြောက်ဆုံးရောက်သွားပြီဆိုပြီးပြောသွားတာပြောသွားတာ
စကားကုန်နေပြီဟုတ်လားဗုဒ္ဓဖြစ်လာတယ်ဗုဒ္ဓဆိုပါလေအလုံးစုံသိမြင်တော်မူသောဆိုတဲ့ဒါသူတို့အဲ့ဒါကိုပါခေါ်လေပါဠိပေါ့နော်ပါဠိလို့အလုံးစုံသိမြင်သွားတယ်အလုံးစုံသိမြင်သွားတယ်ဆိုပြုစုနေခြင်းညာခြင်းသူသိသွားတာမဟုတ်ဘူးဟုတ်လားစောင့်ကြံအသောကုန်နေအသောကုန်နေဘုသောပသက်တဲ့ဒီကောင်မောင်းလို့လေကျင့်ပြီးတော့မှသိလာတာအဲ့ဒီဝေးနီလန်ကိုပြန်ပြသွားတာအဲ့နီလန်ကိုပြန်ပြသွားတာဟာလာသူ့လောက်လွတ်လပ်တာသူပဲရှိတယ်အတီးမလူမျိုးဘာသာဘာခေါ်ဘာငါ့အောင်မကိုးဝင်နဲ့ကွာငါပြောရလဲမယုံနဲ့လို့ပြောတဲ့စကားကုန်နေပြီ freedom and democracy ဟာကုန်နေပြီလေကုန်နေပြီလေခေါ်မှပြောသွားတယ် freedom and democracy ကုန်နေပြီအဲ့တော့ဘာဒီငါတို့ဘာသာရေးငါတို့လူမျိုးရေးငါတို့ဘာရေးညာရေးမဘာသာတွေဟာအဲ့တော့အတင်းပုံဖော်တာအတင်းပုံဖော်တာဘာပေါ့လားအတင်းကိုပုံဖော်တာဟုတ်ပြီလားအတင်းပုံဖော်တာဘာလို့အဲ့ဒါ power တိောက်တာဘာသာရေးလောက်တာလူတွေလောက်တဲ့ဘာသာရေးလူတွေဖန်ပြီးတည်ထွင်လိုက်တဲ့ဘာသာရေးကောရမဘုရားပြောသွားတဲ့ဟာကဘာသာရေးမဟုတ်ဘူးဟာမသူခင်မှာရှိတယ်ဘာသာတရားအယူအဆတွေကိုမယုံကြည်လို့မကိုးကွယ်လို့သူ့ဘာသူရှာတာသူ့ဘာသူရှာသွားတာသူ့ဘာသူကြင်ကြံပြီးတော့ရှာဖွေတွေးရှိသွားတာကိုပြန်ပြောပြတာအဲ့ခင်မှာရှိနေတယ်ဘာသာရေးတွေကို तू မယုံကြည်ဘူးအဲ့ခင်မှာရှိနေတယ်အယူဝါဒတွေမယုံကြည်ဘူးမယုံကြည်လို့ကို तू ဖောက်ထွက်ပြီးတော့ရှာသွားတာထုံဒီတနည်းလုံးပြောရရင်အဲ့ခင်မှာဗုဒ္ဓဂေါတမပေါ့အဲ့ခင်မှာဂေါတမဟာဘာသာမဲ့မဟုတ်ရှင်းရှင်းလေးပဲဒါကိုတက်ပြီးတော့မတွေးနိုင်တော့မတွေးကြတော့မတွေးတတ်တော့လားမတွေးရဲတော့လားမတွေးရဲအောင်ဘယ်သူတွေလုပ်တယ်လေခမရတို့ကမတွေးရဲအောင်ဘယ်သူတွေလုပ်တယ်လေခမရတို့တွေကိုလွတ်လပ်လပ်မတွေးရဲအောင်ဘယ်သူတွေလုပ်တယ်လေပြောခမည်းတော်ပြောခမည်းတော်ကိုမပေးခဲ့ဘယ်သူတွေလုပ်တယ်ခမည်းတော်လူဖွဲ့ဒီမှာခမည်းတော်ကိုလွတ်လွတ်လပ်လပ်မတွေးရအောင်ဘယ်သူတွေလုပ်တယ်လေအဲ့တော့ freedom ကိုပြန်သွားမယ်အဲ့တော့ freedom လွတ်လပ်မှုခဏကကျွန်တော်ပြောရတယ်ဘုရားပြသွားတဲ့ဟာကလွတ်လပ်မှု level မဟုတ်ဘူးလွတ်မြောက်မှုကိုပြတာ ultimate freedom ကိုပြတာဒီလောက်လွတ်လပ်မှုနဲ့လွတ်လွတ်လပ်လပ်လွတ်လပ်အောင်ပြသွားတဲ့ဝေးကိုအတင်းဘာသာစွဲတွေအတင်းလူမျိုးစွဲတွေအတင်းသာသနာစွဲတွေဖြစ်အောင်လုပ်တာပါဒီဟာနဲ့ကိုဖန်တီးပြီးတော့လူမျိုးရေးတို့အိမ်တော်ရေးတို့စီးပွားရေးတို့နိုင်ငံရေးတို့လိုပဲဘာသာရေးလုပ်တာဒါကိုရှင်းပြီလားดาวရှင်းมาဖြစ်တော့မရှင်းခင်ဗျားတို့တိုင်ပါပြီအဲ့ပုံမှာအကျိုးမြတ်ယူသွားတာအဲ့ပုံအဲ့ဒါကိုတီဆောက်တာ power တီဆောက်တာတစ်ဖက်မှာ government ရှိတယ်တစ်ဖက်မှာကဘာသာရေးအဲ့ဒီဟာကိုဘာသာရေးကိုတီဆောက်ထားတဲ့လူပုဂ္ဂိုလ်အုပ်စုရှိတယ်သူတို့နှစ်ခုဟာကိုင်းကျိုးမီဂျွန်းကိုင်းမီပဲမြန်မာပြည်သူလူထုကို control ထိန်းချုပ်ဖို့အတွက်အဲ့ဒီဆေးအာဏာရှင်အုပ်စုနဲ့ဒီဘက်ကဘာသာရေးအုပ်စုနှစ်စုဟာတမိရောက်ဖားနေပဲတမိရောက်ဖားဆိုတော့လည်းဝေးသေးတယ်ဘယ်လိုပြောရအောင်မလဲအများစုပြောနေတာတော့အများစုကတော့ကျွန်တော်ကရှေ့မှာပြောပြလိုက်ဒါကိုဖျက်ပြီးတင်မဲ့လူရှိတယ်ကျွန်တော်သိတယ်ကျွန်တော်သိ I don't give a fuck ဟာလာရှင်းမကျွန်တော်ပြောပြသားတကယ်ကြင်ကြံနေထိုင်နေတဲ့ ultimate freedom ကိုသွားနေတဲ့ဆရာတော်တွေရှိတယ်ခင်ဗျားတို့အဲ့ဒါတွေ့ပြီဆိုရင်တော့အဲ့ဒါခင်ဗျားသင်္ကန်းဆွဲပြီးတော့ဒါအတင်းမေးပြီးတော့โอเคဆက်သွားမယ်အဲ့တော့ freedom ကိုသွားဖို့ဟာခင်ဗျားဘယ်လောက် freedom လို့ကျင်ခမည်းဘလော့ freedom လို့ကျင်တာခမည်းရဲ့စိတ်ဝိညာဉ်ဒီကျွန်တော်ကတော့ဘလော့ level လောက် freedom ရမှာအသက်ရှူချောင်နေနေတာထိုင်တာရှိတယ်ပျော်တယ်စိတ်ဝိညာဉ်ကျွန်တော်ရဲ့စိတ်ဝိညာဉ်ကဒီလောက် level
ဒီလောက် level ရောက်မှစိတ်ဝိညာဉ်ကအဲ့ freedom level ကိုရောက်မှကျွန်တော်ကအဲအသက်ရှူချောင်းတဲ့ star stone ကြီးရဲဝင်သူကြီးဦးလေးရတော့ဒီလောက်လွတ်လပ်မှာပဲဦးလေးကနည်းနည်းဘဝမှာနေရထိုင်တာပျော်တာညင် level ညာကြီး level ညာကြီး level ညာကြီးဟုတ်ပြီလားအဲ့တော့ဆက်သွားမယ်နံပါတ်1နံပါတ်1အတမကြရတော့လားအတမကြရတော့လားကျွန်တော်တယောက်တော့ဖြစ်ကျွန်တော်မယုံတချို့ဟာတွေမယုံအဲ့တတယောက်တော့လာဖြစ်အောင်အတန်တကယ်မကြရတော့ဟမ်အတန်တကယ်မကြရတော့အခုဘာမှမကြရတော့ဆိုဘယ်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 ဟာဘယ်ဟာတကယ်တော့ဘာမှမကြောက်တော့လားစပိုင်ဟင်ကြားတယ်โอเคကြားရသဖြုတ်မယ်ဟုတ်ပြီလားအဲ့တော့ freedom လွတ်လပ်မှုဟာဘာကိုပြောတာလဲကျွန်တော်အဆုံးမပြောခဲ့သလိုပဲအဲ thank you ပါမမမကျွန်တော်အဆုံးမှပြောခဲ့သလိုပဲအိမ်အောင်မရှိတာဟာလွတ်လပ်မှုလားရည်သားမရှိတာဟာလွတ်လပ်မှုလားမိဘနဲ့မနေပဲအိမ်ခွဲနေနိုင်တာဟာလွတ်လပ်မှုလားမဟုတ်ဘူးအဲ့ဒါတွေကအယံသေးတယ်အဲ့တော့လွတ်လပ်မှုကဘယ်အစားဘယ်ဟာကိုပြောတာလဲဘာနဲ့တိုင်းမလဲလွတ်လပ်မှုခမည်းရဲ့စိတ်ဝိညာဉ်ဘယ်လောက်လွတ်လပ်လဲခမည်းရဲ့စောက်ပွေးခေါ်ဘယ်လောက်လွတ်လပ်လဲအဲ့ဘုံမှာမူတည်တာfreedom where is fucking freedom where is fucking freedom lai ma sha de freedom ko khamya lai sha kaba tat bi sha kaba tat bi sha hala freedom ko kaba tat bi sha ma doi bu bin ma le freedom ko ba ma le ara khamya ji ma khamya ye atwin ne ma a lo freedom lut lut mu ha ba ne dai da de ခမည်းရဲ့စိတ်ဝိညာဉ်ဘလောက်လွတ်လပ်ပေါ်ပါပျော်ရွှင်ငြိမ်းချမ်းနေတယ်နေတိုင်းတာတိုင်းတာအဲ့ဒါနေတိုင်းတာအဲ့တော့အဲ့ဒါတွေကလွတ်မြောက်အဲ့ဒါဆိုအဲ့ဒီလွတ်လပ်မှုကိုရအောင်ဘယ်လိုလုပ်ရမလဲလွတ်မြောက်မှုဆိုတဲ့စကားလုံးကိုကျွန်တော်ပြီးသွားပြီနော်လွတ်မြောက်မှု level ကတောက်ရဲမြင်တော့ကြည့်လို့ဒီရက်ကွက်တဲ့ level နဲ့မရဘူးလွတ်မြောက်မှုကိစ္စကရက်ကွက်တဲ့ level နဲ့မသာယူအဲ့ဒါတသက်ကိစ္စလေအဲ့လွတ်လပ်မှုလောက်ကိုပဲပြောမယ်မွေးဖွားကြီးပြင်းလာကလေးမိသားစုတွေမှာလွတ်လွတ်လပ်လပ်မနေရအဲ့ဒီခါချာကြီးဟာအမှန်တရားလို့ဖြစ်နေတယ်အဖိုးကစူသွားလိုက်အဖွားကစူသွားလိုက်အာအိမ်ကိုကြွလာတဲ့ဘုန်းကြီးကစူသွားလိုက်ဟိုလူကစူသွားလိုက်ဒီလူကစူသွားလိုက်နဲ့သူတို့လိုချင်တဲ့သူတို့ကတရိကံလို့ထင်ခမည်းတော်တရိကံဖြစ်အောင်လုပ်တာခမည်းရဲ့အတွေးခေါ်စိတ်ဝိညာဉ်ကိုတရိကံဖြစ်အောင်လုပ်တာငါတို့တွေးသလိုတွေးငါတို့ခံစားသလိုခံစားငါတို့ပြောသလိုလုပ်အဲ့ဗမာရင်တည်းမှုခါချဖြစ်နေတာအဲ့ဒါ freedom မဟုတ်တော့ဘာလို့လူသားတွေမွေးဖွားကြီးပြင်းလာကြတဲ့ကကိုယ်စိတ်ဝိညာဉ်နဲ့ကိုလာတာစိတ်ဝိညာဉ်တစ်ခုစီနဲ့လာဒီ body ကိုသုံးပြီးတော့ကျွန်တော်တို့အထင်မှရှိတဲ့စိတ်ဝိညာဉ်ဟာအဓိကကြတယ်ကျွန်တော်တို့ဒီ body ကအဓိကမကြဟမ်ဒီ body ကခြေထောက်နဲ့ခြေထောက်လုံးပြတ်သွားလဲတော်တယ်မှာစိတ်ဝိညာဉ်ဆောင်ရဲမာနေတယ်တော်ရဲရဲမှုအများကြီးပဲမျက်လုံးတစ်ဖက်ဖောက်ထုတ်လိုက်ရတယ်စိတ်ကမကြတဲ့စိတ်ဝိညာဉ်ကြီးကစောင်းရမ်းမာနေတယ်စောင်းရမ်းဖိုင်အောင်မယ်ဆိုတော့တော်လည်းရဲပေါ်ကြီးလည်းရှိတယ်အဲ့ဒါစိတ်ဝိညာဉ်ပဲအဲ့တော့ body နဲ့ရုပ်နဲ့ခန္ဓာအဲ့တော့ဝိပဿနာကိစ္စတွေပို့ဖြစ်သွားပြီအဲ့တော့ရုပ်နဲ့ခန္ဓာကျွန်တော်တို့ဟာဒီကမ္ဘာပေါ်မှာလာနေကြတဲ့ခါမှာရုပ်နဲ့ခန္ဓာခန္ဓာနဲ့ရုပ်နဲ့နာပြောတာရုပ်နဲ့နာဟလာရုပ်နဲ့နာနှမျိုးနဲ့ရှိတယ်တော်ကျွန်တော်တို့တည်ရလေကျွန်တော်တို့ body နဲ့နေနေတာမဟုတ်ဘူးကျွန်တော်တို့မပြောရွှင်တာဒီ body မပြောတာမဟုတ်ဘူးကျွန်တော်တို့ကမပြောတာကျွန်တော်တို့မလွတ်လပ်တာကျွန်တော်တို့မကြိုက်တာကျွန်တော်တို့စာမဖတ်ချင်တာကျွန်တော်တို့ဘာမှလုပ်ချင်ကြရသေးမရှိတာကျွန်တော်တို့လုံမသွားချင်တာကျွန်တော်အိပ်ရတယ်မထချင်တာအဲ့ဒါအလုံး body ကိစ္စမဟုတ်ဘူးခန္ဓာကိစ္စမဟုတ်ဘူးအဲ့ဒါစိတ်ဝိညာဉ်စ
စိတ်ဝိညာဉ်ဖြစ်တာအဲ့တော့ body နဲ့ရုပ်နဲ့နာမ်နဲ့မှာသူတို့ကဘယ်အဖို့ရေးကြည့်လဲပြောရင်တော့လက်တလုံးပါဗျာဟိုဘယ်လိုခေါ်မလဲအသေးသေးလေးပြောမယ်ဆိုတော့သူတို့ကဒါဘယ်လိုခေါ်မလဲကိုင်းကျုံမီကျုံကိုင်းမီပဲဒါပေမဲ့မြစ်တူကခင်ဗျားတို့မပြောင်းမရှင်ဖြစ်နေတာခင်ဗျားတို့မလွတ်မလပ်ဖြစ်နေတာခင်ဗျားတို့လမ်းတွေပြောင်းနေတာခင်ဗျားတို့စောက်ဝင်တက်နေတာအဲ့ဒါတွေအားလုံးကစိတ်ဝိညာဉ်ကြောင့်ဖြစ်တာစိတ်ဝိညာဉ်ကအဓိကကြတယ်စိတ်ဝိညာဉ်ကအဓိကကြတယ်အဲ့တော့အသေးဝိညာဉ်စိတ်ဝိညာဉ်ဟာ freedom ဖြစ်ဖို့အတွက်ဘာလို့လဲဆောင်သွေးခေါ်လွတ်လပ်ဖို့ပထမဆုံးလို့လေအဲ့ဒီဘာသာရေးရဲ့ချုံနောက်မှုတွေကနေလွတ်လပ်ဖို့လို့တယ်ရင်းချင်းမှုထုံတန်းအစဉ်လာတွေရဲ့ချုံနောက်မှုတွေကနေလွတ်မြောက်ဖို့လို့တယ်လွတ်လပ်ဖို့လို့တယ်အဲ့တော့ခမရကဘယ်လောက်ဒီလွတ်လပ်ချင်တာလဲကျွန်တော်ကဒါလေးတော့မရဘူးစတာဆိုမရသေးဘူးရတယ် That's your fucking right ဟာခမရရဲ့ခွင့်ရေးပဲကျွန်တော်ကတော့ဒီဟာလေးတော့ခြံထားလိုက်အောင်မယ်ညာကျွန်တော်ရေကျွန်တော်လွတ်လပ်မှုကြိုက်ကျွန်တော်ဒါလေးတော့ထားထားလိုက်အောင်မယ် Yes that's your fucking right ခမရရေခွင့်ရေးပဲဟာလာအဲ့တော့လူတွေကမွေးဖွားကြည့်မွေးငဲဆိုမွေးလိုက်ကြတဲ့ကစိတ်ဝိညာဉ်မတူညီတဲ့စိတ်ဝိညာဉ် ਨੇ မွေးလာတာဒီအဖေနဲ့ဒီအမေကမွေးလိုက်လို့ဒီစိတ်ဝိညာဉ်ဖြစ်သလားကိုယ့်အောင်ပြန်စမ်းလားဒီအမေနဲ့ဒီအဖေကမွေးလိုက်တဲ့မိသားစုတွေမှာမောင်နှမ9ယောက်ချင်းအဲ့9ယောက်ရဲ့စိတ်ဝိညာဉ်ဒါပဲလားဟမ်ဒါပဲလား iPhone နဲ့ထုတ်တယ်လို့မျိုးဒီ model ကဒါပဲလားဆက်လာကိုယ့်အမေကငါဖင်းနေလည်းမတူဘူးမင်းလည်းမတူဘူးငါစိတ်ဝိညာဉ်ကတမိသားစုလည်းမတူဘူးတမျိုးလုံးလည်းမတူဘူးဟုတ်လားကိုယ့်အမေစမ်းလားကိုယ့်အမေစမ်းလားငါစိတ်ဝိညာဉ်ကဒီဖင်းနဲ့ဒီမွေရမွေးပြီးတော့ရုပ်ဒီ body ဒီရုပ်သာလာတူနေတာငါစိတ်ဝိညာဉ်ငါအမနဲ့လည်းငါမောင်းတယ်လည်းမတူဘဲတမျိုးလုံးမှာငါတကောင်နဲ့ချိုခွဲထွက်နေတာကွဲထွက်နေတာဘယ်သူနဲ့မှမတူအဲ့ဒါစိတ်ဝိညာဉ်လေအဲ့ဒီစိတ်ဝိညာဉ်ဟာလူသားတိုင်းဟာတယောက်ကိုတစ်ခုစီလာတာဒီအဖေနဲ့ဒီမေကမွေးလိုက်လို့ဒီစိတ်ဝိညာဉ်ထွက် No မဟုတ်ဘူးမဟုတ်ဘူး DNA ပဲတူမှာ DNA ကိစ္စပဲဒီ body ကိစ္စပဲသွေးသားဖွဲ့စည်းပုံကိစ္စပဲစိတ်ဝိညာဉ်ဟာမဟုတ်ဘူးစိတ်ဝိညာဉ်မဟုတ်ဘူးတောင်းခမရကိုယ့်အကူသိလားဒါကြောင့်မို့လို့ကျွန်တော်ခဏခဏအများနဲ့ပြောရတယ်ကိုယ့်ကိုယ်ကိုသိပါကိုယ့်ကိုယ်ကိုသိပါကိုယ့်ကိုယ်ကို fucking သိပါကိုယ့်ကိုယ်ကိုသိမှကိုဘာလုပ်ရမလဲဆိုတာသိတာငါဘုရားမှာကိုယ့်ကိုယ်ကိုသိမှအော်ငါတော့ဒီလောက်လွတ်လပ်ချင်တာပဲငါတော့သူများရင်မတူဘူးပဲငါတော့ဒီလိုလေးနေရတယ်ကြိုက်တာပဲငါတော့ဒီလိုကောင်းပဲကိုယ့်ဟာကိုယ်သိမြင်တာသိအဲ့တော့ခေါ်မှာဘာကြောင့်တောထွက်သွားသလဲအဲ့ဒါကိုပြန်ပြီးတော့သိအောင်လုပ်တာလောကမှာအမြင့်ဆုံးသောအောင်မြင်မှုဟာမိမိကိုမိမိသိခြင်းကျွန်တော်တရားဘုန်းကြီးတရားဟောရလေးတယ်မျိုးဖြစ်ကုန်လားမသိနော်ဖြစ်ကုန်လားဒီမိုကရေစီနဲ့ freedom နဲ့မတူဘူးလေလို့ freedom နဲ့ democracy လို့သုံးတယ်လေဟာနှလုံးကသကလုံးနှလုံးကတူမမတူတာဟာ freedom and democracy လို့တောင်းတယ် freedom နဲ့ democracy နဲ့နှလုံးကြားတဲ့အန်ခံထားတယ်ဟာ democracy နဲ့လွတ်လပ်မှုလို့တောင်းတာပါမလို့မတူလို့မဟုတ်အဲ့တော့ကူက freedom ကြောင်းပြောနေတယ် democracy ကြောင်းပြောနေမှာမဟုတ် okay အဲ့တော့ခင်ဗျားကူကကူတိအောင်လို့ကူကကူတိအောင်လို့ကူကကူတိမှာငါဟာဘယ်လိုစိတ်ဝိညာဉ်နဲ့မွေးဖွားကြီးပြင်းလာပြီးတော့ငါဘလို့နေတူကနေရတာကိုကြိုက်ပြီလားအဲ့ဆိုငါဘဝမှာဘလို့ဆက်နေမှရတော့မှာပေါ့ဒါမှပဲငါလွတ်လပ်ပျော်ရွှင်ငြိမ်းချမ်းတဲ့လူသားတစ်ယောက်ဖြစ်တော့မှာပေါ့ဆိုတာကိုသိတာသိတာအဲ့တော့ freedom ရအောင် star stone ကျွန်တော်ကစောင့်ရမ်းချမ်းသာတယ်မျိုးရိုးစင်ဆက်ချမ်းသာတာကျွန်တော်မျိုးရိုးစင်ဆက်ကခရိုနီတွေခရိုပြားတွေခရိုနက်တွေ okay အဲ့ star stone ပြောနေတဲ့ freedom ကြီးကိုကျွန်တော်ပမာရှာအမေရိကသွားလို့ရအမေရိကသွားရင်အမေရိက freedom and democracy လေ freedom and democracy ရှိတဲ့တိုင်းပြည်လေစတာဆုံးတော့အခုရောက်နေတယ်မလားဟုတ်ပြီ okay အဲ့ဒါဆိုအဲ့ဒီ freedom ကိုအမေရိကမှာသွားနေရလားရလားအဲ့ဒီ freedom ကိုအမေရိကမှာသွားနေရသလား UK မှာသွားနေရသလား Australia မှာသွားနေရလား Norway မှာသွားနေရလားဟမ်လူအခွင့်အရေးမှာနံပါတ်1ဆိုတဲ့ Norway မှာသွားနေရလား
ခင်ဗျားတို့အမြင်ကြီးခြားကြီးခဲ့ဟမ်အကျွန်တော်မျိုးကျွန်တော်ပတ်ဖို့တားဆုံးမှာပတ်ဖို့ရလာပြီ freedom ဟာဟာဒီမှာ freedom အတွက်အာရလာပြီပတ်ဖို့တော်တော်လောက်ထားတာနော်လာဝါကတွေရောဘွဲသားတွေရောအကုန်လုံးကိုပေးပြီးတော့အသင့်သင်ပေးပြီးတော့စောက်ရဲလောက်ထားတယ်ပတ်ဖို့ရမှာအဲ့တော့ freedom ရပြီဗောစတားဆုံးတာ freedom ရဲ့အစပဲလေ freedom ရဲ့အစ passport ကဟာစားတော့စားတော့အဲ့ဒါဝေးတယ်စားတော့စောင်းရဲဝေးတယ် passport ရနေတော့ကျွန်တော်ဒိုးလိုက် freedom ရပြီ freedom ရပြီစားဆိုထင်လားထင်လားချက်သားလို့ပဲပြန်ပြရမှာထင်လားချက်သားဟမ်ဟာအဲ့ freedom and democracy မှာ number 1 လို့ပြောကြတယ်Ah, freedom, free fucking damn to you. ပြောကြရဲအမေရိကန်မှာလူတိုင်းက freedom ရသလားခင်ဗျားဒါတွေကိုစဉ်းစားရနိုင်မယ်ဒါတွေကိုစဉ်းစားကြအမေရိကန်ရောက်သွားရင် freedom ရသွားလားအမေရိကန်ရောက်သွားရင် freedom လွတ်လပ်မှုရသွားလားခင်ဗျားဘာတွေကိုပြောနေတာလဲလို့ကျွန်တော်ပြန်မေးရနိုင်မယ်ခင်ဗျားလွတ်လပ်မှုဆိုတာဘာကိုပြောတာလဲကျွန်တော်ပြန်မေးအတိုင်းပတ်ကုန်နိုင်အဲ့တော့ရှင်းမယ်အဲ့တော့ freedom နေ passport ပြေးလို့ပြီးတော့ freedom ရှိတဲ့တိုင်းပြည်ကိုပြေးတာ freedom မဟုတ်ဘူးစစ်မှန်တဲ့လွတ်လပ်မှုမဟုတ်ဘူးအမေရိကရောက်လာပြီးတော့သူတို့ရဲ့ American system တွေမှာ delay ပြီးတော့နှစ်ပေါင်း40 50ကြာသွားတဲ့လူတွေတပုံကြီးခမားကလည်း holy တောင်မတင်းနိုင်တဲ့လူတွေတပုံကြီးဟာတပုံကြီးတာရင်းနိုင်ပြေးဖို့တော့အချိန်မရှိတဲ့လူတွေတပုံကြီးအဲ့ဘမဘီရောမသူရုပ်သေးတမနာမြန်မာနေပြောမှာမရှိတဲ့နိုင်ငံကတော့တပ်ပြုတာသူတို့ကောင်းပေါင်းဟာ freedom နဲ့ငငယ်တဲ့က freedom ရဲ့အနှစ်သာရလွတ်လပ်မှုရဲ့အနှစ်သာရကိုမသိတဲ့အတွက်သူတို့က freedom ရှိတဲ့နိုင်ငံကြီးသွားနေ freedom ရှိမယ်လို့ထင်တာထင်တာဟလာကားကောင်းနေစီးနေတာဟလာဒီ branded တွေဝင်နေတာ yeah အဲ့လိုမျိုးတွေပေါ့ရုပ်ဝတ္ထုတွေကိုကြည့်ပြီးတော့freedom ရှိတယ်လို့ထင်နေတာရုပ်ဝတ္ထုတွေကိုကြည့်ပြီးတော့ freedom and democracy ရှိတယ်လို့ထင်နေတာထင်နေတာတကယ်ဒါခင်ဗျားတို့ကိုယ်တိုင်ကြုံမှသိမှာဗျာကိုယ်တိုင်ကြုံမှသိမှာအဲ့ဒီ freedom ရဲ့အနှစ်သာရကိုနားလည်တဲ့လူတွေ freedom ဆိုတာဘာလဲသိတဲ့လူတွေအတွက်ကအမေရိကလည်း freedom မရှိဘူး you fucking name it ကြိုက်တဲ့နိုင်ငံကိုပြောခင်ဗျားတို့တာမရှာအလို့လက်လျှောက်သွားလို့ရတယ်လေလွတ်လာတယ်ကျေကျေညနှစ်နိုင်သုံးနိုင်ရှောက်ပေါ်လို့ရအဖရီဒမ်မို့ခင်ဗျားတို့အဲ့ဒါကိုမသိလို့အဲ့ဒါကအခြေခံလွတ်လပ်ခွင့်ပဲရှိတာအဲ့ဒါဟာလူသားတယောက်ရဲ့မွေးရပါလူခွင့်ရေခင်ဗျားမသာခင်ဗျားညအချိန်မတော်ထွက်ချင်နေရင်ထွက်မယ်စကတ်တူဝစ်ပြီးတော့နေတာဖရီဒမ်လားမဟုတ်ဘူးအဲ့တော့လူခွင့်ရေလူရလူသားတယောက်အနေနဲ့မွေးရပါပါလာတဲ့လူအခွင့်အရေးဟာအဲ့ဒါက basic ဟလာအခြေခံလူအခွင့်အရေးတွေကိုရကြတာခင်မိဖို့မျိုးထွက်တဲ့နိုင်ငံမှာအခြေခံလူအခွင့်အရေးတွေကိုရကြတာအဲ့ဒါ freedom level တွေအများကြီးရှိတယ်ကျွန်တော်အစမှာပြောခဲ့ပြီ freedom ကျွန်တော်ကတော့ဒီလောက်နဲ့ရအောင်အသင့်ပြည်တယ်စတားဆုံးကျွန်တော်ကဒီ freedom လောက်ဆိုအသင့်ပြည်တယ် okay that's your rights ဒါခင်ဗျားရဲ့အခွင့်အရေးပဲဟလာအဲ့တော့အမေရိကန်မှာနေရင် freedom ရသလားကျွန်တော်ကတော့ပြောခဲ့ပြီအဲ့ဒီအရာသာလွတ်လပ်မှုအရာသာခံအောင်မခံစားကားတဲ့မခံတော့မခံစားနိုင်တဲ့လူတွေဘုံကြီးအဲ့တော့ American Dream အကြောင်းကိုကျွန်တော်တနေ့တက်တက်ပြောမယ်ဟုတ်လားတနေ့တက်တက်ပြောမယ် American Dream what is American Dream လူတိုင်းကြားမှုတယ် American Dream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  ပေါ့ဗျာ American Dream ဆိုတော့ American အိမ်မက်ပေါ့အဲ American မှာနေ American အိမ်မက်ရပါဘူးလား American မှာနေတာ ਨੇ American Dream နဲ့နေလို့ရတော့လားဆူတောင်းနေဆူတောင်းနေအမေရိကန်မှာနေလွတ်လပ်မှုရပါလားဆူတောင်းလေဒါလည်းကျွန်တော်သတင်းတောက်စိတ်ဝိညာဉ်ကြီးနဲ့အမ်ကျွန်တော်တပေါ်အလုံးနေထိုင်လာတဲ့အမ်နုပညာစိတ်ဝိညာဉ်လူတွေကိုလစ်လာတဲ့စိတ်ဝိညာဉ်လစ်လာတာဝါသနာပါတော့ဗျာအဲ့တော့ရောက်ဖူးတဲ့နိုင်ငံတွေတွားလာတဲ့နိုင်ငံတွေရဲ့ system တွေလူတွေရဲ့ဘဝတွေကိုလစ်လာတာကျွန်တော်ရဲ့ဝါသနာသွေးခေါ်တာကျွန်တော်ရဲ့ဝါသနာအဲ့ဒါတွေအရာထောက်ဟိုတွတ်ထုတ်ထားတဲ့ဟာတခုခင်ဗျားတို့အလကားမတင်ချပေးနေတာချပြနေတာအဲ့တော့ freedom freedom အဲ့ freedom ဟာ
ဒါဆိုတဆုံကျွန်တော်တို့မြန်မာပြည်မှာနေတာ freedom မှာမရှိတာခင်ဗျားတို့ freedom မရှိတာမဟုတ်ဘူးခင်ဗျားတို့အခြေခံလူ့အခွင့်အရေးကိုမရှိတာမြန်မာပြည်မှာ freedom အကြောင်းလာမပြောဘူးမိသားစုတွေမှာတော့မရှိဘူးခင်ဗျားတို့အခြေခံလူ့အခွင့်အရေးကိုမရသေးတာ freedom ကိစ္စကိုဂေါတမပြောထားတယ် ultimate freedom ကအဝေးအဝေးအဝေးဟာအဲ့တော့အမေရိကန်မှာနေတိုင်းရောက်လာတိုင်းခင်ဗျားတို့ American Dream ရမယ်လို့စိတ်ကူးမရင်အကိစ္စတွေနောက်မှာအေးသေးအဲ့ American Dream အကြောင်းကိုခေါင်းစဉ်ပေးပြီးတော့ဖုတ်မှရမှာဆိုတော့ကျွန်တော်ဒီ show မှာအဝင်ပြီးတော့မပြောအဲ့ဒါကိုမပြောတော့ဟုတ်လားလူ့ဘဝရရှိတယ်မလွတ်လပ်ဘူး yes မလွတ်လပ်ဘူးအဲ့တော့အဲ့ဒါကိုလွတ်လပ်အောင်ကြင်ကြံနေထိုင်လို့ရတာပေါ့ရတာပေါ့လူမြောက်ရအကြောင်းတရားဆိုတော့အဲ့ဒါကိုပြောတာပေါ့ဟုတ်ပြီလားလူမျိုးရအကြောင်းတရားဆိုတော့အဲ့ဒါကိုပြောတာပေါ့အဲ့တော့ freedom ကမ္ဘာမှာဈေးအကြီးဆုံးပတ်စံတွေဘလောက်ရှိရှိဝယ်လို့မရတဲ့ freedom အဲ့ဒီ freedom ကိုရအောင်တောင်းယူလို့ရလားခင်ဗျားတို့လောက်သတိနေပါပြီ freedom ဟာတောင်းယူလို့ရသလား freedom ဟာတောင်းယူလို့ရသလားခင်ဗျားတို့သိနေအိမ်မှာတော့တောင်းယူလို့မရဟမ်မိသားစုထဲမှာတော့တောင်းယူလို့မရ freedom ကျန်တယ်လို့မပြောနဲ့နိုင်ငံနဲ့ချီတဲ့ freedom ကိုမပြောနဲ့တော့အဲ့တော့ကမ္ဘာသမိုင်းမှာနိုင်ငံနေနဲ့ချီတဲ့ freedom ရဖို့အတွက်အကုန်ရှိသမျှအကုန်ပေးကြရတာအကုန်ပေးကြရတာတပတ်ငါးရက်ရုံတော့တက်ပြီ freedom လေးတိုက်မယ်လို့ဟမ်တပတ်ငါးရက်ရုံကိုယ်ဆိုင်လေးကိုတပတ်ခုနှစ်ရက်ဖွင့်ရင်းနဲ့လွတ်လပ် freedom ရအောင်လွတ်လပ်အောင်ဟလာလွတ်လပ်ရေးအတွက် freedom are we fighting for fucking freedom mate ဟာငါတို့ကလူလေးတိုက်ပွဲဝင်နေကြဖြစ်တယ်ငါတို့ကလူလမှုနဲ့ဒီမိုကရေစီပြတိုက်နေတာဆိုပြီးတော့စိုင်းလေးတစ်ပတ်ခုနှစ်ရပြေးဖွင့်ရုံးလေးတစ်ပတ်၅ရပြေးတက်ဆူတောင်းလေဆူတောင်းကျွန်တော်ပြောတဲ့အခါမှာပါပြီကမ္ဘာသမိုင်းမှာလူသားမှာ freedom ရအောင်အကုန်ပေးပြီးတိုက်ခဲ့ကြတာသူကလက်ပြန်တောင်းလို့ရတာတခုမှမပါဒီနိုင်ငံမှာလူပဲနေကျွန်ပုံကနေလူမြောက်ဘလောက်တိုက်ခဲ့ကြတာလဲဘလောက်တောင်းပေးခဲ့ကြတာဘလောက်တော့မှဇက်နာတဲ့ story ပေါင်းများများစွာရှိတယ်လေလူမဲ့အခွင့်အရေးရဟုတ်တော့ဘလောက်တော့လမ်းပေါ်ထွက်ခဲ့ကြတာလေဘလောက်တော့မှပေးသက်ခဲ့ကြတာလေအကုန်ပေးရတာလို့ပြောပေးတာ freedom အတွက်အကုန်ပေးရတာအကုန်ပေးရတာအကုန်ပေးရတာအဲ့တော့ကျွန်တော် personal ပြောမယ်ကျွန်တော်ခုလူတွေပေါ့ဗျာလူတွေပေါ့ဖြူဖြူဝါဝါညုံညုံမဲမဲအမေရိကန်မှာလူတိုင်းဟာအလုပ်အများကြီးလုပ်ဘာလို့ဒီတိုင်းမြင်တာဗျာခင်ဗျားလည်းလူတန်း400နီးပါးရှိတယ်ဒါတရားဝင်ပြောတာတရားဝင်အမေရိကန်မှာလူတန်း400နီးပါးရှိတယ်လူတိုင်းဟာသူ့ဘာသူအလုပ်သူ့လုံးနဲ့သူလုံးနေကြတာသူ့လုံးနဲ့သူလုံးနေကြတာအဲ့ဒီမှာ American Dream နဲ့နေနေတဲ့လူကပြည်ညတ်တော့မရှိအဲ့အကုန်လုံးကသူ့ဘာသူအဲ့မှာဒီ American System တွေမှာလဲထွက်နေတာလဲထွက်နေတာကျွန်တော်အဲ့ System ကိုသိအဲ့ system ကိုမြင်ရင်ကျွန်တော်ကအဲ့ဒီ system နဲ့ခွေးသွန်းစိတ်တစ်ခုအဖြစ်မခံနိုင်မဖြစ်ချင်ဘူးအဲ့တော့ရတဲ့လောက်ကျွန်တော်ယုံဖွတ်တဲ့အနေနဲ့ကျွန်တော်ကလည်းကျွန်တော်ဒီနေ့ကားမောင်းမယ်မောင်းမယ်မောင်းရင်မမောင်းဟာကျွန်တော် freedom ကိုကျွန်တော်အပြည့်အဝတော့မရဘူးပေါ့ဗျာဒါပေမဲ့ရတဲ့လောက်ကုတ်ကက်ပြီးတော့ဘာလို့ဆိုကျွန်တော် DVP နဲ့ထွက်ကြတဲ့ကကျွန်တော်ကိုအဲ့လိုမျိုးဘယ်ဟာလောက်ပါဘယ်လိုဘာအဲ့လိုမျိုးအပေါ်မှာ boss မထားနိုင်တော့ကျွန်တော်လောက်ခဲ့ပြီးပြီအမ်ကုံလုံးယုံတခုမှလည်းကျွန်တော်သွားပြီးတော့ဟိုတနေ့ကို10နာရီနဲ့ဒီပုံးလေး box တွေတောင်းနဲ့ချီပြီးတော့ကိုနေနာတွေကနေဒီဘက်ဟိုပါပေါ့သူတို့ belt ဟိုဆက်ပေါ်တင်ပေးတဲ့ဒီလိုမဲ့တကြရတင်ပေးတဲ့အလုပ်တွေလည်းကျွန်တော်နှစ်လခွဲလောက်သွားလုပ်ကြည့်ပြီးပါပြီကျွန်တော်ရဲ့စိတ်ဝိညာဉ်ကမလွတ်လပ်ဘူးကျွန်တော်မခံနိုင်တော့အဲ့ဒါကြောင့်ကျွန်တော်ထွက်တယ်ကျွန်တော်ဇပွဲလို့သွားလုပ်တယ်ကျွန်တော်စိတ်ဝိညာဉ်မလွတ်လပ်ဘူးမလွတ်လပ်လို့ကျွန်တော်ထွက်တယ်အဲ့တော့ကျွန်တော်တကူရေတကာရ free time အတွက်တောင်မှကျွန်တော်ဟာပေးရတယ်ဘာလို့ပေးရလဲပတ်စံနည်းနည်းပဲရတယ်တနေ့တရားရအောင်မနေမောင်းနေရတယ်ကောင်းတနေ့ကိုဒေါ်လာတရားရအောင်မနေမောင်းရတာတနေ့လုံးမောင်းတာဒါပေမဲ့ကျွန်တော်ဘာလို့အဲ့လိုလုပ်နေတာခင်ဗျပတ်သက်လည်းမရဘူးပြောသေး freedom လေ my fucking freedom ကျွန်တော်စနစ်တောက်ရှင်တောက်မယ်ကျွန်တော်တခြင်းဖွင့်ပြီးတော့ all in all နေမယ်မနေစီရေဆိုပြီးကျွန်တော်ဒိုးရင်ဒိုးနေမယ်ဟာကျွန်တော်ကောင်းပါအစားတောက်စရာပဲပါတာလူဖတ်စင်ညာပါတာတော့မဟုတ်ဘူးကျွန်တော်ဖတ်စင်ညာတင်တဲ့ဟာလည်းမဟုတ်ဘူးအစားတောက်ဒီပဲလိုက်ဖို့လားကျွန်တော်အဲ့တော့စားတော့ဆံမှာသွားယူတယ်ကျွန်တော်ကားဝတင်တယ်ကျွန်တော်ပြီးရင်မြေပုံဖွင့်တယ်အဲသူပို့ရမယ်နေတော့သွားပို့လိုက်တယ်ဒါပဲ
အဲ့တော့ my freedom ကိုကျွန်တော်အမေရိကန်မှာကုတ်ကပ်ပြီးယူနေတဲ့အတွက်ပတ်စံနည်းနည်းပဲရတယ်လူပင်မန်းတယ်ခါညောင်းတယ်ကျွန်တော်ပေးရတာလားကျွန်တော်ပေးရတာကျွန်တော်လိုချင်တဲ့ freedom level အတွက်ဒီ American system နဲ့မှာမိုးလင်းမိုးချုပ်သွားပြီးတော့တင်မှာဒစ်လယ်မဲ့ဟာကိုကျွန်တော်မနေဘဲနဲ့ဖောက်ဖွက်တဲ့အတွက်အဲ့ဒီ system နဲ့ရုံးဖွက်တဲ့အတွက်ကျွန်တော်ပေးဆက်အဲ့ဒီ freedom ကိုကျွန်တော်ရတယ်ဟာမိုးလင်းတာလေအာမသွားရင်သွားရင်သွားရင်သွားနေရတယ်အာဒီမှာဟိုလိုဟိုကောင်ဟိုကောင်ဆူလိုက်ဒီကောင်ကဟိုအပြစ်လိုက်ဒီကောင်အဲ့အလုပ်ဒီအဲ့မှာတနေကုန်တနေကန်းမှာဆက်ယုံနေတယ်မှာလုံနေလူတပုံကြီးအဲ့တော့မရိတော့ရောက်လာပြီအဲ့လိုအဲ့ system နဲ့မှာသွားပြီးတော့ freedom အရသာမခံစားနိုင်မင်းနဲ့နေတဲ့လူတွေကခမျာလေနေတာမဟုတ်ဘူးတကဘာလုံးကရောက်လာတာတကဘာလုံးကနေရောက်နေကြတဲ့လူတွေ freedom အရသာခံစားဖို့ပိတ်ရလေတရက်နှစ်ရက်ကိုအတင်းလူပြီးတော့ခံစားနေရတာအတင်းလူပြီးခံစားနေရကျွန်တော်အဲ့ဒါကိုသိတဲ့အတွက်ကျွန်တော် personal freedom ကျွန်တော်မှာကျွန်တော်ရဲ့အတွေးခေါ်ရှိတယ်ကျွန်တော်ရဲ့ကျွန်တော်လောက်ကထွက်လာတဲ့ freedom ကိုဘောပဲဆိုပြီးတော့ freedom အဖက်ကိုကျွန်တော် fight နေတာအဲ့တော့ကျွန်တော် star song မလုပ်နေလေ star song မလုပ်နေတာလေမြန်မာပြည်သူမြန်မာပြည်ကိုကျွန်တော်ဘာလုပ်နေတာစကားတွေဘာလို့ live တွေလွှင့်နေတာ star song စပြီး live တွေလွှင့်နေတယ်ပြောခဲ့ပြီfreedom of fucking speech lula za byo so kwen freedom of fucking expression lula swa porto kwen freedom of fucking press sane zin lula kwen sane zin lula kwen ya lo tu lo ku ba ma ma lou nai de hala da mai da lo ma da ka de le joun joun de lo thadin dau de ne thadin media tama de lo tu lo sa ya ni de khanya lo lula swa byo so kwen ni lula swa porto kwen ni de tu lo tu byo ni da byo ni da yin yin mu tolan yin hwe ni da စားဆုံးဘာလုံးနေလဲ cultural revolution လို့ခေါ်တယ်ရင်းကျင်းမှုတော်လိုင်းကိုနှွှဲနေတယ်ဒါပဲအဲ့တော့အခု personal အမေရိကန်မှာနေပြီးတော့ကျွန်တော်အဲ့ဒီ permanent အလုပ်တစ်ခုဆက်ယုံလုံယုံဘာညာဖို့ပဲအလုပ်ညာရှိတာပေါ့အလုပ်နေတာမှမဟုတ်တာခင်ဗျာလေအဲ့တော့ဖြူဖြူဘွားဝါအမဲကောင်မကလို့ဖြူကောင်မကလို့ဘာကောင်ဖြစ်ဖြစ်အကောင်လုံးကသူတို့မချိုက်တဲ့အလုပ်တွေသူတို့သွားပြီးတော့လုံနေကြရတာတစ်လဲနေကြရတာဘာလို့သူတို့မ payment နေရှိတယ်အိမ်ဝယ်ထားတဲ့ payment နေရှိတယ်ကားဝယ်ထားတဲ့ payment နေရှိတယ်ဖုန်းဝယ်ထားတဲ့ payment နေရှိတယ်ဟိုဟာဝယ်ထားတဲ့ payment နေရှိတယ်ဒီဟာဝယ်ထားတဲ့ payment နေရှိတယ်အဲ့ဒီ payment တွေအဲ့ဒီ materialist တိုင်းဒီတိုင်းပဲကမ္ဘာမှာယုတ်ဝါဒီနံပါတ်1တိုင်းပဲဒီတိုင်းပဲအယုတ်ဝိထုတွေ ਨੇ ပေါ်ပေါ်တည်ထုတ်ပြီးတော့ iPhone တွေကိုတစ်နှစ်တစ်ချိန်ထုတ်ချင်းအဖြစ်ကားတွေကိုမျိုးစုံထုတ်ချင်းအဖြစ်လူတိုင်းကိုပေးစီချခြင်းအဖြစ်အကုန်လုံးကအဲ့ဒီ system တွေမှာဝင်ပြီးတော့ freedom မရှိတော့ဘူးသူတို့ကအဲ့တော့ပြောပြောရရင် American Dream အကြောင်းပါသွားတော့မယ်အဲ့ဒါထားလိုက်အဲ့တော့နောက်မှပြောတော့အဲ့တော့ကျွန်တော်ရဲ့ freedom ကိုကျွန်တော်ရဖို့အတွက်ဘယ်သူဘာပြောပြောကျွန်တော်စောက်ပြီးမသားဘူးဟာလားဘာပြောစောက်ပတ်စံနေပို့ရမယ်တနာယူသိမ်းမှာ $16 $18 $20 ကျွန်တော်ကုန်းလုံးယုံလုံသမားသွားလုတ်ခဲ့တာတနာယူ23ဒေါ်လာရတယ်တနာယူ23ဒေါ်လာ10နာရီကျွန်တော်လုတ်ရတယ်တနာယူ23ဒေါ်လာပေးထားတဲ့အတွက်ကျွန်တော်ပြန်ပေးဆက်လိုက်ရတဲ့ freedom က no ငါပတ်စံအတွက်အသက်ရှင်နေတာမဟုတ်ဘူးငါ freedom အတွက်အသက်ရှင်နေတာအဲ့တော့ကျွန်တော်ထွက်တယ်ဟာလားအဲ့ပတ်စံကိုမှတ်ပြီးတော့နာတနာယူ23ဒေါ်လာအောင်ပဲဆိုပြီးတော့တီးခံပြီးနေရင်ရတယ်ကျွန်တော်ဘုရားဒီထက်ပို့ပြီးတော့အဆင်ပြေတယ်အဲ့တော့ဒီနိုင်ငံမှာအလောက်ကိုင်းအဆောင်ရမ်းပေါ်တယ်အများကြီးပဲဟာလားဆောင်ရမ်းပေါ်တယ်ကျွန်တော်သွားပြီးကျွန်တော် freedom ကိုပေးပြီးတော့လှုပ်ဖို့ပဲလဲဖို့ပဲအဲ့ပတ်စံနဲ့လဲဖို့ပဲပတ်စံပို့ပေးရင်ကျွန်တော် freedom ပို့ဆုံးရှုံးမယ်အဲ့တော့ကျွန်တော်အဲ့ပတ်စံကိုစောက်ကြည့်မသိုက်တဲ့အတွက်ကျွန်တော်ပတ်စံနည်းနည်းပဲရတယ်ကျွန်တော် freedom ကိုပို့ယူလို့ရတဲ့ဟာကိုကျွန်တော်လုပ်တာဒါပဲဒါကြောင့်မလို့ကျွန်တော်အစားတော်လိုက်ပို့နေဟာလားဒီနေ့မပို့ဘူးမနေ့က၄နိုင်လောက်ပဲမောင်းတယ်ဆိုကျွန်တော်မောင်းနေတဲ့အချိန်မောင်းမယ်ရက်ချင်တဲ့အချိန်ရက်ပြီးကျွန်တော်စလိတောက်ချင်တဲ့အချိန်တောက်မယ်ကျွန်တော်မမောင်းရင်ကျွန်တော်ရက်ပြီးတော့အိမ်ပြန်လာရင်လာမယ်နေရင်လို့နေတယ် through American system မှာဝင်ပြီးတော့ကျွန်တော်ကဖာမဲနဲ့ဝင်တန်းစက်ယုံလုံးသားပါ whatever ဗျာလုပ်ပြီးအများကြီးပြန်နေတာမဟုတ်အဲ့လုပ်တခုလေးကိုသွားဝင်လိုက်ရင်ပုံမူကောင်းမွန်တဲ့ဝင်ဝင်နဲ့ health insurance ဒီနိုင်ငံမှာ health insurance မရှိရင်ခင်ဗျာစီးနှာသီးချောင်းစုစင်းကဲသွားပြန်လဲခင်ဗျာဒေါ်လာထောင်နဲ့ချီပြီးတော့ပေရောက်လာမှာဟုတ်လားပေရောက်လာမှာခင်ဗျာမှာအဲကျမ်းမိုင်အမကမရှိလို့ပါတော့ဒီနိုင်ငံမှာခင်ဗျာအဲ့ဒါတဆုံးထက်တာဒီနိုင်ငံရဲ့ပြဿနာအကြီးရှိတယ်ဒါလေနောက်မှပြောမယ်ဟုတ်လားအဲ့တော့ကျွန်တော်မှာ health insurance မရှိဘူးကျွန်တော်ကိုယုံတယ်ဟာလားကိုယုံတယ်ကျွန်တော်စေးုံစေးကန်သွားရတယ်မလို့ဘောပဲသုံးပြီးတော့ကျွန်တော် freedom အတွက်ကျွန်တော် fight နေတာ
ကျွန်တော် freedom တော့ကျွန်တော်ပတ်စံနေအရာနဲတယ်ဟလာဘာဘာ insurance ညာ insurance မလို့ fuck off ဆိုပြီးတော့ကျွန်တော်ပါလာကျွန်တော် freedom ကိုကျွန်တော်ပို့ချစ်လို့ကျွန်တော် freedom ကိုကျွန်တော်ပို့မြင်လို့ကျွန်တော် freedom ကိုကျွန်တော်ပို့ပြီးတော့လိုချင်လို့ဒီလောက်ကိုလုံးနေချင်းဖြစ်တယ်ဒါတကူရေတကာရ freedom ကိုပြောနေတာအဲ့တော့ခင်ဗျားတို့နိုင်ငံအခုကခင်ဗျားနိုင်ငံမှာတကူရေတကာရ freedom ထက်နိုင်ငံနဲ့ချီတဲ့ freedom လုံးနေတာတနိုင်ငံလုံး freedom လွတ်မြောက်ဖို့လိုနေတာဟလာတနိုင်ငံလုံးလွတ်မြောက်ဖို့လိုနေတာအဲ့ဒီတနိုင်ငံလုံးလွတ်မြောက်ဖို့ဆိုရင်တနိုင်ငံလုံးဟာအကုန်ပေးရတာလူလူလေးမရဆောက်ဆံလေးပြေးရှာရင်လည်း freedom တော့တိုက်မယ်ရမယ်အာဂျီဂျီဘောအဲ့တော့မြန်မာပြည်ဘာကြောင့်စစ်ကြုံဘဝအနေကမ္ဘာအရှိကြဆုံးပြည်တွင်းစစ်ကြီးနဲ့နိုင်ငံမြန်မာနိုင်ငံကမ္ဘာအရှိကြဆုံးအာဏာရှင်စနစ်ရှိတဲ့နိုင်ငံမြန်မာနိုင်ငံဘာကြောင့်ဖြစ်နေလဲဘာကြောင့်ဖြစ်နေလဲဘာကြောင့်ဖြစ် freedom အတွက်ရှင်းတယ်အကုန်ပေးပြီးတော့ freedom အတွက်တိုက်တဲ့လူကနဲပြီးတော့ဟာလား freedom အတွက်တိုက်တယ်လို့လို့ freedom တယ်လို့လို့မဒန်းတယ်လို့လို့တင်လားလူကြားကောင်းဝင်ပါတယ်လို့လို့ဂုံတိတ်ခါအတွက်ပဲဝင်ပါတယ်လို့လို့တောင်မရောက်မရောက်မရောက်လူတွေကများနေလို့အာနာရှင်လက်အောက်ကနေကမ္ဘာအရှိကြဆုံးအာနာရှင်နိုင်ငံအဖြစ်ကနေမလွတ်တာခင်းစစ်သမား freedom network တိုက်တဲ့လူဦးရေနဲပြီးတော့လူမြားစုကြီးက freedom ဘာမှန်းတော့မသိလို့အလွဲတကူအလျော့ပေးတတ်တဲ့စိတ်ဝိညာဉ်နေနဲ့မလို့ကို freedom လည်းမသိဘူးသူများ freedom လည်းမသိဘူးအဲ့လိုလူမျိုးတွေဖြစ်နေလို့တိုင်းပြည်ဟာအာနာရှင်စနစ်အောက်ကနေမလို့ဖက်နဲ့ freedom ကိုဘာရရမှန်းတော့မသိတာရှင်းမလားအဲ့တော့ခေတ်အစစ်မှာ freedom တို့လည်းတိုက်ခဲ့ကြတဲ့လူတွေဟာခေတ်အစစ်လို့ကျွန်တော်ပြောပြသွားရင်တော့ကျွန်တော်ဒီ show အစမှာခေတ်သုံးခေတ်ရဲ့ freedom အတွက်တိုက်တဲ့တချင်းတွေကိုကျွန်တော်ဖွင့်ပြခဲ့တယ်အဲ့တော့ကျွန်တော်အခုမကြခင်မှာနေကုန်းချုပ်တော့မယ်အဲ့တော့ခေတ်အစစ်မှာမြန်မာပြည်တန်း90ကျော်မှာတိုက်တဲ့လူကြီး freedom အတွက်တိုက်တဲ့လူကြီးဟာpercentage ရာဂိုင်းလုံးနဲပြီးတော့ဘဝတွေသူတို့တွေကအဲ့ရာဂိုင်းလုံးနဲတဲ့အတွက်သူကဘဝတွေပေးရတယ်သူတို့တွေပဲဘယ်လိုခေါ်မလဲဖုန်ဖုန်ညံ့ညံ့ကြည်သွားတယ်သူတို့တွေပဲဘဝတွေပြတ်သွားတယ်သူတို့တွေပဲတကူကင်းအဖြစ်ဆိုးခြင်းတွေဖြစ်ကုန်တယ်ဒီဘက်ကလူများစုကြီးကဘာမှမညာမှမသိတဲ့လူများစုကြီးက freedom အတွက်ကိုမတိုက်လို့မတိုက်လို့ freedom အတွက်ဆိုရင်အကုန်လုံးဝိုင်းပြီးတော့ freedom အတွက်လက်နက်ကင်တိုက်ခိုင်းနေတာမဟုတ်ဘူးလက်နက်ကင်တိုက်မှာfreedom တို့တိုက်တာမဟုတ်ဘူး freedom အတွက်တိုက်တဲ့ဟာတွေကအမျိုးဆုံးရှိတယ်ခင်ဗျားတို့အိမ်ထဲမှာလည်း freedom တို့တိုက်လို့ရတယ် freedom တို့ကအိမ်ထဲမှာလည်းတိုက်ပွဲရှိတယ်ရဲကွက်ထဲမှာလည်းတိုက်ပွဲရှိတယ် freedom အတွက်ကလက်ပွဲတိုင်မှာလည်းရှိတယ်ဘီယာတိုင်မှာလည်းရှိတယ်ကလပ်မှာလည်းရှိတယ် freedom အတွက်ကအဲ့တော့ကျွန်တော်ပြောပြီကမ္ဘာပေါ်မှာခင်ဗျားစိတ်ပြည်တောင်းတဲ့ချမ်းသာလည်းဝယ်လို့မရတဲ့ freedomခင်ဗျာအမေရိကပြေးသွားလဲအမေရိကရောက်လဲမရနိုင်တဲ့ freedom အဲ့ဒီ freedom အတွက်ဆိုရင်အကုန်ပေးကြရတာအကုန်ပေးကြရတာအဲ့တော့ကျွန်တော်တိုင်းမှာ freedom အတွက်အကုန်ပေးနေတဲ့လူတွေနဲနေသေးလို့ဒီတိုင်းမြင်ဟာမလွတ်မြောက်သေးတာကမ္ဘာအရှိကြဆုံးအနာရှိအောက်မှာပဲဆက်ရှိနေသေးတာကျွန်တော်ကကျွန်တော်ပြောခဲ့ပြီးဖြစ်တယ် knowledge မရှိတဲ့အတွက်အနာရှိတိတ်ကြိုက်ချုပ်ကန်လို့တဲ့အဖွဲ့အစည်းတွေတိတ်ကြိုက်တယ်အဲ့တော့ Facebook နဲ့ပတ်သက်ပြီးပြောမယ် Facebook ဟာကျွန်တော်ဒီနေ့ Facebook မှာလာလွတ်နေတာဆိုတော့ Facebook အကြောင်းလေးနည်းနည်းထည့်ပြလိုက်မယ်ဒေါ်ဆန်းစုကြည်ရေဆိုရလက်ထက်လွတ်တော်ကြီးမှာ Facebook လူမှုကွန်ရက်ကိုစောင့်ကြည့်ဖို့အတွက်ကျွန်တော်အမှတ်မမှားဘူးဆိုရင်မြန်မာငွေတန်း600ကျပ်ဒေါ်ဆန်းစုကြည် Government လွတ်တော်ကနေပြီးတော့အတည်ပြုပေးခဲ့တယ်ဒါပါလို့ဘူးလေနိုင်ငံတော်ဤလုံခြုံရေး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 အတွက်ဆိုပြီးတော့စောင့်ကြည့်ဖို့ surveillance program လို့ခေါ်တယ်ပြည်သူလူထုကိုစောင့်ကြည့်ဖို့ Facebook ဘယ်ဘက်ကနေစောင့်ကြည့်မြန်မာပြည်သူလူထုအများဆုံးတဲ့ Facebook ပေါ်မှာစောင့်ကြည့်ဖို့အတွက်ဒေါ်ဆန်းစုကြည်ရဲ့ NLD government NLD ဆိုရလက်ထက်လွတ်တော်ကြီးမှာအဲ့ဒီ budget ကိုခွင့်ပြုပေးခဲ့တယ်အဲ့ဒါအနာမသိအသိမခံရခင်တွေကရွေးကောက်ပွဲမတိုင်ခင်တွေကယူဖို့မတိုင်ခင်တွေကနော်ဟုတ်ပြီလားအဲ့တော့အခုအချိန်မှာခင်ဗျားတို့တွေမသိတဲ့ကိစ္စတွေအများကြီးနော်
ရန်ကုန်မှာရှိနေတဲ့ခမရကျွန်တော်အဲ့ဒါလည်းပြောခဲ့ပြီလားအင်းအကံပေါ်မှာရှိနေတဲ့အတွဲကိုချောင်းကြည့်ဖို့ခမရကြိုက်တဲ့နေရာမှာကြိုက်တာလုံးနေပြီလှမ်းပြီးတော့ zoom in ပြီးတော့လေအနည်းကကြည့်လို့ရတယ်ခွန်ထိုးစင်တာတွေရှိတယ်မန္တလေးမှာလည်းရှိတယ်ရန်ကုန်မှာလည်းရှိတယ်ရန်ကုန်မှာတကူတည်းတော့မကဘာလို့ကျွန်တော်အဲ့ခွန်ထိုးစင်တာတွေကိုရောက်ခဲ့ဘူးလို့ပြောတာတပည့်သူလူတို့ကအဲ့ဒါတွေဘာလဲမီးလောင်ရင်ကြည့်ဖို့လေတိုက်ရင်ကြည့်ဖို့ကားပိတ်ရင်ကြည့်ဖို့လောက်ပဲထင်လို့လားအခုအချိန်မှာအဲ့ဒါတွေအတွက်သုံးနေတာမဟုတ်ဘူးလုံလုံရေးအတွက်သုံးနေမှာပဲလုံယုံရေးစနေပြပွဲအဲ့ခဏနဲ့မြင်ရဆိုအဲ့ဒါလေ zoom in ပြီးကြည့်လိုက်တာနဲ့မြင်နေရတာထင်းနေမြင်နေရတာအဝေးရနေမြင်နေရတာအဲ့ဒီကင်မရာတွေကဟိုးအမြင်ကြီးတွေမှာဒါတွေကိုလည်းကျွန်တော်ပြောခဲ့ပြီးသားပြီအဲ့တော့ခင်ဗျားတို့ close up အစီအစဉ်တွေတော့ပြန်ကြည့်ရင်အဲ့ဒီခါတွေဘာမှရှိလဲသိတယ်ဟာအဲ့တော့အဲ့ဒီ surveillance program ပြည်သူလူထုကိုစောင့်ကြည့်တဲ့ program ကြီးဟာအခုဆိုတော်တော်အရှိန်ဟုန်ကောင်းကောင်းနဲ့ပြီးနေတာပဲအဲ့ဒီဟာအတွက်ကိုလည်းနီးပညာပိုင်းဆိုင်ရာအမ်ကိုရုရှားနဲ့တရုတ်ကအဓိကကူညီနေတာဖြစ်ပေမဲ့လိုအပ်တဲ့ပစ္စည်းဆိုယူရိုကတော့မှန်မှန်နေသေးတာဒါလည်းကျွန်တော်တို့သတင်းတွေမှာတွေ့နေရတာပဲတချို့ကုမ္ပဏီတွေကသူတို့နီးပညာပစ္စည်းတွေကိုဘူမတိကိုမတိနဲ့ဒီမှာရောင်းလိုက်တာလို့အဲ့ဒါအဲ့ဒီ surveillance program လို့ခေါ်တယ်ပြည်သူလူထုကိုစောင့်ကြည့်ဖို့အတွက်သုံးတယ် program ကြီးကအခုတော်တော်ပြီးနေပြီအဲ့တော့သူတို့တွေဘာမှစောင့်ကြည့်နေတာလဲခင်ဗျားတို့ Facebook တွေ Viber တွေပေါ်နေအဓိကစောင့်ကြည့်နေတာအဲ့တော့ Facebook တွေအဖွဲ့ပေါင်းစုံကကိုနိုင်ငံရေးအကျိုးအမြတ်အတွက်နဲ့တရင်အမားတွေဖြန့်သောထောက်လန်းရေးတွေကလည်းစောင့်ကြည့်သောဝါရတွေဖြန့်သောတကယ်ပြောရင် playground တကယ်ကစားကွင်းကြီးဖြစ်နေတာအဲ့ဒီမှာခင်ဗျားတို့ဘာလို့မြန်မာပြည်သူလူထုဟာ Facebook အသုံးများသုံး Facebook ပဲသုံးတာဟုတ်အဲ့တော့အဲ့ Facebook ပေါ်မှာထောက်လန်းရေးတွေရောတကယ်ဝါရဖြန့်တဲ့ကောင်းတွေရောတရင်မှဖြန့်တဲ့ကောင်းတွေရောခင်ဗျားတို့ပြည်သူလူထုကြီးကိုနေတူဘွားနွားလေလိုမျိုးချန်နေတဲ့ကိုမောင်းသွင်းနေတာလေတူပါအဲ့ဒီ Facebook ပေါ်ကနေအဲ့တော့ Facebook ပါဘလောက်အနေနဲ့ကြီးတယ်ဆိုတာခင်ဗျားတို့တွေးရင်တွေးသလောက်ရှောက်လေဒါဒီစကားလည်းကျွန်တော်ပြတိပေးခဲ့ပါောင်းလေအချိန်2-3လောက်ရှိသွားတယ်ကျွန်တော် YouTube မှာကျွန်တော်ပြောခဲ့တာအချိန်2-3လောက်ရှိသွားတယ် Facebook တောင်းရင်တတိထားအဲ့ဘုံကထောက်လန်းရေးတွေရောအဖွဲ့ပေါင်းစုံကတင်မနိုင်ငံရေးဒီဟိုလမ်းကြောင်းတင်တာပေါ့လေသူတို့လိုချင်တဲ့လမ်းကြောင်းနိုင်ငံရေးလမ်းကြောင်းတွေတင်နေတာတွေတတိမားတွေဖြန့်နေတာတွေရောဟုတ်တယ်မလားမှုလို့ပေါက်နေတဲ့သတင်းမီဒီယာကျင့်ဝင်နေမညီတဲ့သတင်းမီဒီယာတွေရောအမျိုးဆုံးဖြစ်နေတိုင်းဖြစ်နေတာအဲ့ဒီမှာမြန်မာပြည်သူလူထုကစောရတဲ့စာမဖတ်ဘူးစာရှည်ကြီးမဖတ်ချင်ပါဘူးဆိုရင်မြန်မာပြည်သူလူထုကမသိဘူးတွေ့တဲ့မြန်ရှုံလို့ရတယ်အဲ့ဒါကြောင့်မလို့အဲ့ဒီဟာအမတန်အနေရကြီးတယ်အဲ့ဒီဟာပုံမှာပဲသူတို့နိုင်ငံရေးကစားတယ်ထောက်လဲရသတင်းချက်လက်စုဆောင်တယ်မြန်မာနိုင်ငံရေးကို Facebook မှာကစားနေရမြန်မာပြည်ရဲ့အရေး sorry နိုင်ငံရေးမဟုတ်မြန်မာပြည်မှာနိုင်ငံရေးမရှိဘူးမြန်မာပြည်ရဲ့အရေးကို Facebook ပေါ်မှာအကုန်ဝိုင်းပြီးကစားနေတာခင်ဗျားတို့ Facebook ပေါ်မှာနေတာသတိထားပါအဲကြောင့်ထက်နေပြီးစာဆုံးပြောနေတာ yes Facebook မှာပြောရတာခဏခဏဖြစ်နေပြီအဲ sorry အဲကျွန်တော် YouTube မှာပြောတာခဏခဏဖြစ်နေပြီအဲသတိထားပါဒီနေ့ Facebook ပေါ်မှာအဲကျွန်တော်လွှင့်နေတဲ့အတွက် Facebook အကြောင်းလေးထည့်ပြောတာအဲ့တော့ freedom ဟိုခင်ဗျားအခုလောက်ဆိုရင်အချိုးသလားခါသလားချင်းသလားတတိလောက်ပြီ freedom နဲ့ပတ်သက်လို့ခင်ဗျားတို့တော်တော်တပီရတွေးနေရတယ်အများကြီးရောက်သွားပြီလို့ထင်တယ်အဲ့တော့ stars တော့မင်းကကလောင်မှာမင်းတော့သိမင်းတော့တက်တဲ့ကောင်မရှိတော့ဘူးလားမင်းသာသိမင်းသာတက်ကျွန်တော်တကားမှမပြောကျွန်တော်တကားမှမပြောကျွန်တော်ခင်ဗျားတို့ကျွန်တော်သိထားတာ ड़ी information ပေးတာတွေးကိုပေးတာလွန်းလွန်းလွန်းလဲလဲတွေးတတ်အောင်လမ်းစာတွေပွင့်ပေးတာ information တွေ feed လုပ်တာကျွန်တော်အတင်းချက်လက်တွေခင်ဗျားတို့ပေးတာကျွန်တော်ထက်ဒီကလေးတွေမသာဒေါက်တာဘွေးတွေပုံနေတဲ့လူတွေကပေါင်းမှာအများကြီးပဲဗမာတွေဗမာတွေဗမာတွေအများကြီးပဲဒီတကောက်ကိုကျွန်တော်ဒီနေ့ Facebook မှာဆိုတော့ထပ်ပြောမယ် Star Stone ထက်သည့် Star Stone ထက်တက် Star Stone ထက်တော် Star Stone ထက်ကျွတ်တဲ့ကောင်တွေမြန်မာတွေကဘာနဲ့မှာအများကြီးပဲဒါပြီးမယ်သူတို့ပြောတဲ့လောက်ပြောခဲ့ကြပြီဝိုင်းဆဲတဲ့ဓာတ်မခဏလို့မပြောတော့နော်ကဲစတဲ့မှာ professionalism မထွန်းကားခဲ့တဲ့တိုင်းပြည်မှာဘလောက်ပဲတက်သည့်ပညာရှင်တွေဘလောက်ပြောပြောလူများစုလူအုပ်ကြီးကဝိုင်းပြီးစော်တော်လိုက်ကြတာကြောင့်အဲ့လူတွေကလွင့်ဆုံတာကုန်တယ်။တိုင်းပြည်အတွက်ဘလောက်ပဲစေတနာရှိရှိအဲ့လူတွေဟာဝန်မပါတော့ဘူး။ဘာလို့ဆိုတော့နာလပိန်းတုံးစောက်တော်သားအောက်တန်းစားဘူဂျာလီလူတို့ကြီးကလူများစုကြီးကအဲ့ဒီလူတွေကိုနေရာမပေးဘူး။ဝင်ပြီးတော့အဲ့လူတွေဘလောက်ပဲစေတနာနဲ့တိုင်းပြည်အတွက်ပြောပြောအဲ့လူတွေရဲ့စကားတွေကအယားမရောက်ဘူးအဲ့ဒါကြောင့်မလို့အဲ့လူတွေကခေတ်ဆက်ဆက်မှာပ
ပြောတင်တဲ့လောက်သူတို့တွေပြောခဲ့ကြပြီပြီးလိုက်ပြီးတော့နောက်ဆုံးဝိုင်းစဲတဲ့ဒဏ်တွေဝိုင်းပြီးတော့ကြောင်ထိုးတဲ့ဒဏ်တွေဝိုင်းပြီးတော့ဖယ်ကျင်တဲ့ဒဏ်တွေဝိုင်းပြီးနှိပ်ကွတဲ့ဒဏ်တွေကိုမခံနိုင်တဲ့အတွက်မပြောကြတော့တာစားစတုံးထက်တက်ပြီးတက်သည့်ပညာရှင်ပေါင်းမြောင်များစွာဟာကိစ္စတမှာပြောခဲ့ကြပြီမပြောတော့တာဒါဆိုစတားဆိုဘာလို့ထားလို့နေရလဲကျွန်တော်က TV ပေါ်မှာ14နှစ်နေလာတဲ့ကောင်အသေးခံနိုင်တယ်ဘာမှမပြောဘူးအဲ့ဒါကျွန်တော်တော့ပြင်းအောင်ပြင်းနေတယ်အရာတော့မပြေဘူးရှင်းလားကျွန်တော်ရဲ့တောင်းဖြစ်လာတာရတယ်ခင်ဗျားတို့ရဲ့ကိစ္စခင်ဗျားတို့ပြီးသွားပြီခင်ဗျားတို့အစဲမခံနိုင်တဲ့တို့ခင်ဗျားတို့တွေကအစဲမခံနိုင်အဲ့တော့လူတိုင်းကအစဲမခံနိုင်ဘူးဆိုပြီးတော့တက်သည့်ပညာရှင်တွေကခေတ်ဆက်သမားနောက်တန်းမှနေခဲ့ကြတာပသက်ပိတ်ပြီးနေခဲ့ကြတာကိုဘွားလေးနဲ့ကိုနေခဲ့ကြတာပြည်ပထွက်နေခဲ့ကြတာဟုတ်လားအဲ့တော့စတားဇုံကအမေရိကန်ကိုလည်းရောက်လာတယ်โอเคရတယ်ငါပြောမယ်ဘာလို့ငါ့အတွက်ကအစဲခံတာဘာမှမဆန်ဘူးပြီးတော့တရင်တော့ People deserve to know ပြည်သူလူထုကသိခွင့်ရှိတယ်ပြည်သူသိအောင်ကျွန်တော်ပြောမှာပဲဘယ်ကောင်မှသောက်ထားမထားဘူးဘယ်ကောင်မှသောက်ပြီးမထားဘူးပြောမှာပဲအဲ့ဒါအဲ့ဒီတာဝန်ကိုခေတ်ဆက်သက်မှာရှိရတော့တက်သည့်ပညာရှင်ပေါင်းမြောင်များစွာအစဲမခံနိုင်လို့နောက်ဆုံးသွားကြတဲ့တာဝန်ကိုကျွန်တော်အလှည့်ရောက်လာတမိုင်းပိတာဝန်ကကျွန်တော်ပေါ်ကြားလာတယ်အဲ့ဒီတမိုင်းပိတာဝန်ကိုသတင်းတောက်လည်းဖြစ်တဲ့အတွက်ထမ်းနေခြင်းဖြစ်တယ်ရင်းကျင်းမှုတော်လည်းကိုကျွန်တော်လုံနေခြင်းဖြစ်တယ်ဟာလားဘာလို့အစဲခံတာရိုးနေလဲကျွန်တော်တို့ကရိုးနေတယ်ကျွန်တော်ဒီကင်မရာရှိမှာတင်ဆက်တာလည်းကျွန်တော်ရဲ့ professional လို့ပြည်သူလူထုကို people deserve to know တည်ခွင့်ရှိရဆိုပြီးသတင်းတစ်ချက်လည်းပေးရမှာလေကျွန်တော်ရဲ့ professional လို့အစဲခံတာ TV ပေါ်မှာ14နှစ်လောက်နေလာတဲ့ကောင်ဘာမှမပြောအဲ့ဒါကြောင့်မလို့ဩဒီတောင်ကတော့ငါကြီးရောက်လာပြီဆိုပြီးတော့ထပြီးတော့ထမ်းနေခြင်းဖြစ်တယ် This is fucking star fucking don't make Okay freedom ဆိုတဲ့ show ကိုကျွန်တော်ဒီမှာပဲရက်တယ်ဒီမှာပဲရက်တယ်အဲ့တော့ Facebook ပေါ်ကိုမရောက်တာတနေ့ကျော်သွားပြီ Facebook ပေါ်မှာ live မလုပ်တာတနေ့ကျော်သွားပြီကျွန်တော်ဒီနေ့တက်တက်လွှင့်တာရက်ွက်နဲ့ဆင်းတာဘူးကြာလေးအောက်တန်းသားတွေစောက်တော်သားတွေစောက်ရမ်းများတဲ့ Facebook တွေကိုဒီနေ့ဆင်းလာခြင်းဖြစ်တယ် That's itThis is fucking star fucking star mate. I love you guys. I love you guys. Freedom and but we go set way. Set way, set die. Ma. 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 One day ma song ja me hey kitty so da le. I am star song so le tchin ne ya lo be. One day ma song ja me. Khmyar le star song. Khmyar lo le star song da daw po bi jut le star song ni. Star song ni a nyai ye kwa ma mya la me. Bwa la me. Ho bi la. Casual revolution a. A myaw de ne pit da ma. တနက်နေ့ပြစ်တာမဟုတ်ဘူးပဇက်နေ့ပြစ်တာနှလုံးရည်ချင်းပြိုင်တာမင်းဘလောက်မှာလဲငါဘလောက်မှာလဲနှလုံးရည်ချင်းပြိုင်တာလက်ယုံရည်ချင်းပြိုင်တာမဟုတ်ဘူး Casual Revolution ဟာနှလုံးရည်ချင်းပြိုင်တာ Yes အဲ့တော့ Casual Revolution တိုက်ပွဲတွေကပြင်းတယ်မြေတူဝတိုက်ပွဲတွေဖြစ်နေရန်ဝင်းမထွက်ဘူးအနတ်တာမကြောက်အောင်ဒါပေမဲ့ပြင်းတယ်ခမရောက်တိုက်ဒါပဲ I love you guys This is fucking star fucking stone mate Bye good night